YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမာကြီးလာမလုပ်ပါနဲ့ငါဘာမှမပြောနဲ့ငါပေးချင်တာပဲတည်တယ်မလုပ်ပါနဲ့မာကြီးမာကြီးမာကြီးဘာဖြစ်တာလဲဆိုတာပြပြအောင်လေကုမိခရောကုမိခဆိုရဲခောင်းဘယ်မှာလဲသူနာမည်မပြောနဲ့မကြားချင်ဘူးငါပေးချင်တာပဲတည်မာကြီးသူနာမည်မာကြီးအဲ့ကဘာလုပ်တာပြောကုမိခဆိုရဲခောင်းဘယ်မှာလဲသူနာတော့ရှင်းမယ်လားဟုတ်တယ်လေမာကြီးမာကြီးပြပြမာကြီးမင်းခန့်ဆွဲကမာကြီးကိုဘာလို့လောက်သွားလဲဆိုတာသိရမှာပေါ့မာကြီးတေဝါဒုရဘသူ့ကိုမင်းရမှာလဲမာကြီးပြောသွားလေဟုတ်ပြီနေတော့ဖုန်းထုတ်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 မှတ်တမ်းတင်မှတ်တမ်းတင်ရှာပြီမာကြီးတေဟာနီတော့နင်းငောက်စစ်ကလေးနဲ့ရိုက်လေမာကြီးစစ်ကလေးနဲ့တင်တယ်လေဟုတ်ပြီဟုတ်ပြီဟုတ်ပြီအဖုန်းစစ်ရောမာကြီးအဘီ6ကျော်မိုင်းမိုင်းပြောလို့ရပြီနော်ငါပေသွားလို့ရှင့်အဲ့အကောင်ကိုဒီဗီဒီယိုကိုပြပြအောင်ပြတာမတော်တယ်လေဆိုတာမှန်တယ်စိတ်ချစိတ်ချ Facebook ကိုလည်းတင်မြောက်တင်တင်မင်းတယ်မင်းနီလာတောင်းဝင်နီလာတောင်းဝင်မိုင်းလို့ပြောပါမိုင်းမိုင်းမင်းတော့ပေါ့မိုင်းစမယ်လေလေးတိုက်နေငါစပင်ကောင်းရလားဟာမပေါ့မပွားဘူးမိုင်းအစ်စ်တယ်လေဒီရှင့်အမလိုက်တင်မတော်ပြီမယ်လိုက်တင်လိုက်တင်လို့လို့လို့ငါပြောချင်တာတော့လေအေးမိုင်းငါမိကတိကိုနေလာလို့ဟာမမတော့မမကြီးခဏနေမကြီးပြုတ်ကြပြီးတော့တင်ရောမဲ့ကိစ္စဘာလဲလာချင်နေရလဲပြောပါတော့ညူတော့ညီမတင်ကြညူတော့ရယ်တင်ရတင်လိုက်ချင်တော့မကြီးပြောပါတော့တင်လဲလာချင်တာပဲပြောပြီမကြီးပြောပါနီကမရာလေငါဒီဘက်ချင်မလားဘူးဒီဘက်ချင်လားငါနဲ့လိုက်တာတော့ကြာပြီဒီအန်ကယ်လေးတော့မသိဘူးလားပြောစမ်းငါထရိုက်တာတယောက်ပေးတာဒီလိုရုပ်ဆိုးပန်းဆိုးတွေငါပေးရမှာလားပြောကဲဟုတ်ပါကဲမန်နူတေချာရိုက်ပေးလိုက်ပါပြောင်းလိုက်ပြီးလို့ငါပြောပြီပြောပါတော့အဲ့အကောင်မင်းခန့်ဆိုတဲ့အကောင်ကဒီဘောက်သူလာမှလည်းမဟုတ်တော့ဘူးဟဲ့ကဲတော့သူကမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်း
စကားသစ်များကိုတက်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်ပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မာကြီးရင်ထဲမှာနောက်ဆုံးနေတဲ့မာကြီးဒီအချောက်ကိုကြိုက်ပြီးတော့မခံစားနိုင်ရင်ဟာရင်ထဲမှာဖွင့်ချပြီးပြောလိုက်မာကြီးကို iPhone 6နဲ့အပြည့်အပြည့်မျက်နှာအချက်ကိုတဲပြီးရိုက်ခိုင်းရမာကြီးဟုတ်တယ်ဟုတ်ပြီပေးချပြောလိုက်တော့မာကြီးပြောတော့မာကြီးငါပေးသွားရင်တော့ပေးရစီတော့ email ပို့နော်ရပြီမာကြီးလူတော်ပို့လို့မလိုက်နီးနဲ့ငါနဲ့တွေ့ပြီးတော့မလိုက်လူတော်ဝင်ထားလူတော်ဝင်ထားဟောပြောစရာမလိုပါဘူးလူပါမာကြီးစတော့မာကြီးအချက်ရိုက်ထားပြီးတော့မာကြီးငါကမှားတာကိုယူတဲ့ယောက်ျားအထီးမှန်မသိအမမှန်မသိခင်ဗျာခင်ဗျာချိုးလိုက်တာကွယ်အစင်အစင်ကဘာပြက်အစင်နော်အဲ့မှာညူကြိုက်ညူကြိုက်မမလို့ကြည်ဖြာလဲကြည့်ရှင်နေပေးပါပြီရော့မမလို့ရတယ်နော်ကြိုက်တတ်တယ်စိတ်စိတ်ထဲမမလို့ဘာမလို့နော်တော့ဒါမီလာချစ်ချက်ချီပြပဲချီပြပဲဒီပါချစ်ရလေကျောင်းသားငါကြည့်မယ်အမလီဟဲအပုံးပါပဲသူကလည်းဟမ်မအရင်တကဘာလုံးပုံးနေပြီအဲ့လေဒီမှာကြည့်လေမျက်နှာကိုလိမ့်တာဖွဲ့ဥညာပဲအမလီမျက်ခုံးမွေးကိုကြည့်အောင်မျော့တက်ထားတယ်လို့ပဲမဲတူးညာပဲချီပအောင်ဖွဲ့ထားလဲမထော်မနှမ်းနဲ့အပုံးမဟုတ်လို့ဗာလဲရစရာမရှိတော့မမနော်ချီပြပဲဆိုရင်ပို့ကျော်နေချင်โอ้มายาเลยตั๊ดตุ66ซุซุนูว่าไจ่มาเวไจ่จะไจ่เจเอ้ยญีแลช่อฉะอ๋อมายา6ลุไจ่ตาบ่เอ้นินโดงาเปาะถอดหุล่ะคุขึ้นมายกจิสิสซูราไม่ชี้ดอเนาะยกจ้าดิอกงอะ6เตจีเวยกจ้าซอยบู้หยินบู้บ่บู้หยินดูเวหมัดทาอ่าบ่าแลมะมาเฮ้จีบยานินแลลีงามูแลมาไอ้เปาะเนหล่ะยกจ้าซอยลีหนาบู้ผิ่นผิ่บ่ผิ่ลุชิงกันดูลุเปาะบ่เฮ้ดาเลียงติဟာမနှုတ်ရလေအဲ့လိုဝလုံးရှင်နဲ့တင်းကြုံမယမ်းမာနဲ့နီလာမာလည်းရီးစားရှိတာပဲနီလာရီးစားဆိုရင်လေဘူးလမ်ဘူးဒူးလမ်ဒူးဘူးအေးညီကညီယောက်ျားကိုစစ်တယ်ဆိုလဲပြီးတာပဲနော်ပြီးမှငါနေကိုတတိမပေးဘူးဆိုပြီးငါ့ကိုပြောမှဆိုလို့ဟေးပြီးငါ့လိုနေပလင်းွက်ရှာမှဆိုလို့ငါပြောနေအနေကိုဟာမရလေကိုကိုမောင်ကလေနီလာကိုအရန်ချစ်တာပြီးတော့နီလာကိုအရန်တဲဆွဲနောက်နေ့ကျလို့ရှိရင်မင်္ဂလာဆောင်ဖို့တော့ပြောပြီးပြီးအေးအေးငါလက်ထမဏိမေကိုစောင့်နေမယ်နော်ဟုတ်ပြီလားいやばい。
ဟဲ့နင့်ကောင်ပမာလေ तू सिंगापुर मा ले माये सिंगापुर आ तू कंपनी मा तू ड्राइवर बेबे आ यान छन ना रा यान ले अलौ म्या रा बेबे आ बोसी ले ओ ए सिंगापुर मा तेछा रे पो तेछा बा रे सो मा या ले मनी न्या रा मा वाइबर ने फोन ब्यो दी रे ब्यान ला लो छिन बा वे गे या मले रे नीला शिनो ये मुई दबु रा मा लाइक ते ओ ए ये मुई या ले ने बोजु से वे पे या नी मा ती ला हे सिंगापुर तो ने गा हो मा हो मा हो मा जी लाय ओ जी जी အမလေးပြောတော့ပြစိတ်ကပူမှာအရေးကြီးမိတယ်ရှိလို့ပါဆိုဟမ်တောက်ကိုပါသဘောလဲ तू ကဘာတူလဲခူရှင်းပြဟမ်ဒီမှာမသိရင်မသား तू ကကိုကိုနဲ့လက်ထက်မဲ့သူ့ရဲ့တူဦးလေးသားချစ်သူဟာချစ်သူရဲ့ဟုတ်လားဒါဆို तू ကဘာတူလဲဟမ်မင်းနဲ့လက်ထက်မဲ့သူကိုမင်းကြည့်လိုက်လေမင်းကြည့်လိုက်စမ်းပါအော်အူးသိရပေါ့ရှင့်နာမည်ကနီလာလေကျမသိရပေါ့ကိုကိုကဒီလိုပဲအပျော်တွန်းနေပါအများကြီးပဲသူတကယ်လက်ထက်မဲ့သူကကျမကိုကောင်းမယ်ရောင်ချားရလေကောင်းမကောင်းဒါမျိုးကြီးပဲညီမတို့ဒါမျိုးလို့လို့ကလေပန်းချောင်းဆွဲချက်ပြမှာကြက်ကြက်သိထားကဲညီခုမှလာပြီးချိန်ခွဲပြမယ်လေအတားမယောက်ျားစစ်လက်ကောင်းမယ မိုင်းပြောလို့လင်ဒါယူနေရဟဲ့နောက်မိုင်းတော့အဲ့လိုကောင်မျိုးနဲ့ပြဖြစ်စရာလားကွယ်မိုင်းပြောအဲ့ဒါကိုအဲ့လိုလေခံစားပြီးတော့ဖြစ်နေတာကိုကြည့်မရဘူးဒီခန်းထဲကမထွက်တာကိုတုံးရက်လောက်ကိုရှိနေပြီလေငါလည်းကြည့်ကောင်းကောင်းနဲ့ထိုင်ကြည့်နေရအခုတော့ဟမ်ငါကိုယ်တိုင်ကတင်းညုံမခံတော့ထဒီကပြအရင်ကသူ့စီမှာမရှိပါဘူး။မာကြီးဒီကပြကဒုက္ခရရည်။အိုးဒါသူ့အကောင်လေကိုလေဘယ်လုံငယ်လုံးတဲ့ဟိုကဘလို့ကိုကမကိုမဟုတ်တဲ့အမလီသူတို့ချစ်စကျင်နာစပေးထားကြတာနေမှာပေါ့ဟဲ့ပေးကြတာဘောမရဲ့ဥကုကုမောင်မဘော့စ်လေမလဲအဲ့ဘန်ကက်ထဲမှာလေငွေဘယ်လောက်ကျန်သေးလဲဟဲ့ဟောချောချက်တည်တည်လေအဲ့ဘန်ကက်ထဲမှာသစ္စာဘယ်လောက်ရှိလဲနှုတ်ကဖွင့်ပါဟဲ့ကဲဘယ်လောက်ရှိရှိဟဲ့ဒီလိုသစ္စာမရှိဖောက်ပြန်တက်တက်ယောက်ျားငါတို့ကလေမတ်လောက်သားလောက်အောင်ပညာပေးရမယ်တက်ကိုလို့ပါမှာအဲ့ဒီတော့ကဲကြည်ပါနဲ့နူနူရှင်လုံးယောက် shopping မထွက်တာဘယ်လောက်ကြာကြည့်တက်တက်ကြာနေပါကြီးအဲ့လိုဆိုငါတို့က Let's go to shopping ไปดาใจแกดาเลยล่ะล่ะมาทําไมมาฮะพี่เอ้ยมาไหนล่ะมาดูดาเอ้ยตะมีใจแต่คุณลีนายูหามาเหรอเฮ้
妈妈来，妈妈来，开路。妈妈来，妈来。妈妈哦。嘿，我都大呀，你啊，他来着，得大呀。别晒的。ตัวเราดูเรียมามาวิ่งแต่นาเช่เจ็บมาดูซาลุเลยคอยคุณกูเต้นสวยยูซีวิดีโอมาตัวสาวสงการมีวิญญาณคุณเป็นใจจ้าโอเคตัวเราตัวเราเป็นดาวจันโอ้มาลุยใหญ่ท่าเลยมีดีวิดีโอเลยน่าอยู่เช่นนี้วิดีโอตัวเราไม่มาจันโอ้จิ๋วอะไรตัวเลยจ้าเลยจ้าจันนี่ใช่เด็กวะนะไอ้ก็จันโอ้จันโอ้มีดีวิดีโอมาลุยไอเดียสั้นๆเลยเนี่ยจันโอ้กองทุนพิเศษเจนเนี่ยไอ้ตัวเลยอารมณ์ยงเลยยงจีเออารมณ์อากูอ๋อโอเคป่ะเจซุป่ะเว้ยจะมาจูซ่าอ่ะมั้ยหึตะคายไม่เสร็จไปเลยจ้ะมั้ยตัวอ่ะนี่ล่ะแม่ตุซายญาติจีกงญีมาก็ตัวแมเนเจอร์ป่ะเนาะยายกุ้ยเคสอะไรอารมณ์เอจาคอราเคสวาวาป่ะนี่ล่ะเว้ยอากุญญาล่ะนี่ล่ะกูเต็งนี่ซื้อเว้ยโอเควันดาวะกูโอเคคลาสอ่ะเว้ยဒီဘက်ကတော့ကျွန်တော်ရဲ့ producer ယူပါเนาะโอเคโอเคอ๋อโอเคတွေ့ရဝန်တာပါရှင်ဟုတ်ကျမကိုသိန်းလေးဆိုးအတွက်ဒီမှာ story book လေးကျမလုပ်ထားပေးတယ်ဟုတ်ကဲ့ဟိုကိုသိန်းလေးဆိုးပေးတဲ့ idea လေးတွေရောကျမဒီထဲမှာထည့်ထားတယ်ပြီးတော့ကျမစဉ်းစားမိတာလေးတွေရောကျမထည့်ထားတယ်ဒီ music video မှာပေါ့နော် moral girl တစ်ယောက်နဲ့ moral boy တစ်ယောက်လို့ကျမစီစဉ်ထားတယ်၃ယောက်ပေါ့နော်ဟုတ်ကဲ့ပါ၃ယောက်ဟုတ်ကဲ့ဟဲ့နင်တို့ခေါ်ထားတဲ့ moral တွေမလာသေးဘူးလားအော်ခဏလေးမှာဖုန်းဆက်လိုက်မှာ Hello ဧတာဘယ်ရရလဲอ๋อถ่าล่ะพี่ล่ะนี่พี่ก็จะมาหลูจี้ให้กองส่งเลยพี่เอ๊ะเอาพี่เอาพี่ตะตาเนาะส่งเลยเมียๆล่ะตาโอเคโอเคหอมมาอีลานี่ว่าพี่โหแล้มาก้าให้จั่นนี่โหลแหละงานนี้ก็ขอไกลนะคลีติ้วส่งหมดอูเนาะอ๋อพี่ขอถ่าแหละบ่มาใหม่หลูจี้บาเว้ยดําแม้คุกขึ้นมามวยกองเลยอ่ะตรุกูๆตาตาตาเนี่ยเปียวเนี่ยนูรบาไล่พี่ตาเนี่ยဟုတ်တယ်မရဲ့အခုခင်မော်ဒယ်ရီမင်းသားတွေရာလေသူတို့ကိုသူတို့တာတာလို့ခေါ်တာအဲ့ဒါခက်စားနေလို့ဘုမနဲ့ဟဲ့ဒီရွေကြီးကိုစင်ဒီရလားဒီရဟိပါလေနီလာရှင်းဟုတ်ကဲ့ဟိုဒီ MDV ပါပေါ့နော်ဟိုတေးဥဆောင်မဲ့မော်ဒယ်တွေကိုညီမတို့စီမှာ MDV လေးရှိပါတယ်သူတို့ရဲ့ဟို MDV လေးလေအဲ့ဒါတစ်ချက်တော့ဖွင့်ပြပေးမယ်နော်ကျေးဇူးပါကျေးဇူးလို့ရဟုတ်ကဲ့နောက်ထပ်လည်းပြန်ကြလာအောင်ဟုတ်ညီမတို့ရေးချင်ထားတဲ့နောက်ထပ်တရားဝင်ဓာတ်ပုံလေးလည်းတစ်ချက်တော့ကြည့်ပြီးပါနော်ခုနမေကတော့စီတူလို့ခေါ်တယ်အလုံးစုံမှာကျွန်မကြောက်ပါတယ်။ဒီကတော့မှာတော့ကားပဲလို့။အမျိုးတွေကရိုးနေပြီ။ဒီလားမာကြီးကလုံးလုံးအချင်းထိကြမှာကြိုက်တော့နော်။သူတို့ပြောထားအောင်။ဟုတ်ကဲ့မိုင်။ကဲကဲကဲ။ဒါရောလေတခါလေးလုပ်ပြီးစာပြောလိုက်မယ်နော်။အခုဒီကိုတိန်းလေးဆိုရဲ music video အတင်မှာတောင်းညာဒီကိုစာပါမှာ။ဟုတ်ပြီလား။ဒါကတော့ညီမရဲ့မမအမတ်သူစားတဲ့။ဒါလည်းမမသူစားလို့ပဲခေါ်ပေါ့။ဟုတ်ကဲ့တွေ့ရမှာတော့ပဲ။ရှာပြီးထိုင်တော့။တခါရဲ့ချက်ပြော်ရယ်မိတ်ဆက်ပြလဲကြုံမယ်နော်။ तू ကတော့နီလာရဲ့ဒီကုမ္ပဏီမှာ तू မန်နေဂျာနော်။ဟုတ်ကဲ့။တွေ့ရဝမ်းသာပါရယ်နော်။ဟုတ်။ဒီ MTV ထဲမှာကျမစီစဉ်ထားတဲ့ယောက်ျားလေးနှစ်ယောက်ကတော့ကိုသိန်းလေးဆိုးမြင်ပြီးသွားပါပြီ။မိန်းကလေးကတော့ကျမရဲ့ညီမအငယ်ဆုံးလေးကြီးပြ။ Ready ဖြစ်ပြီလား။ Okay, camera man are ready လား။ Audio. Okay. အချင်းပေါ့မယ်။နိုင်မယ်။ Action.
ူးခေါ်လာရဲ့ဘောရဲ့ကောင်းလေးမြောက်တာမိုက်စားလေးပါမစိုးပါအလန်းစားလေးဟာမကြီးရလဲနော်နီလာဟုတ်တယ်ဟုတ်တယ်အရန်လန်းနဲ့အိုက်တမ်တွေရတယ်မကြောက်ဘူးမကြည့်ပါလားပြီးတော့ကြည်ပြန်နဲ့လည်းအရန်ကိုလိုက်တယ်မိုက်ဒီ MDB တော့ပေါက်ပြီကောင်းတေချာပေါက်ပါနီလာညစမ်းမအောင်လိုက်တာဘသူညက်လိုက်ကြလဲဇွဲညက်လိုက်ကြလားစီသူညက်လိုက်ကြလားမိုက်ကြည့်ကြည့်လေမြတ်စလုံးနဲ့လိုက်တာဟုတ်တယ်ထဲ့နီလာဖက်နေလိုက်တာအခုရိုက်နေနင့်ညမဆိုမမေ့နဲ့နော်ကုန်းကောင်ပါရနေရကြည်အောင်လေမာရလေအဲ့တော့ကျေနပ်နေပြီအဲ့ဒါ ID special လုံးနေတာ ID ဟုတ်တယ် over ID ဖြစ်နေတဲ့ဟာကိုအဲ့နှကောင်လုံးဝကိုမယုံလားမာရရဲ့မာရဘာတွေကိုလုံးမချဖြစ်နေရတယ်လေအခုမှအစပဲရှိသေးတယ်သူစေတော့မာလေးငါညမ easily လောက်တော့မယ်လေတွေ့လားရုပ်တွေကနာဘူးရုပ်တွေနဲ့မာရီအဲ့လိုမျိုးဖြူဖြူချောချောရုပ်တန့်တန့်လေးတွေနှာဘူးမဟုတ်ပါဘူး။ယောက်ျားရင်ကြီးလိုမဟုတ်ပါဘူးမာရီအဲ့လိုချင်းမြေပါနဲ့တော့ဟုတ်တယ်မိုက်ရ။အေးကြည့်ကြရင်ကြည့်ရော။ကဲ။ကဲဟုတ်ချင်တဲ့ဘာဆိုဝင်ပုတ်ကြတော့။ဟိုဘက်ရှေ့မှာဟိုဘက်ရှေ့မှာ။ဟဲ့ဒီနေရာလောက်ပြလိုက်တော့ကြည့်ပါဦးလေကောင်စားရဲ့ရုပ်တွေကရယ်ပွေမင်းရှုံမတနာယူတဲ့ရုပ်တွေနဲ့စမ်းမြင်းမြင်းတမျှမိမောက်ကိုလိုက်ပြီးတော့ကြိုက်မဲ့ဟဲအကောင်စားရုပ်တွေကြီးဟာမရလေမဟုတ်ပါဘူးသူတို့ကလေလူငယ်ချင်းချင်းဆိုတော့ရွယ်လူဆိုတော့ရင်းနှီးနှီးဆက်ဆံကြတာပါမိုက်ထင်လို့မဟုတ်တော့ပါကြည့်ပါကျွန်တော်ဖုန်းနံပါတ်တောင်းလာပေးတော့လေဗျာပေးမှာပေါ့ဘယ်လိုဖြစ်နေလဲမတွေ့တာမိုက်မမရလေယောက်ျားလေးနဲ့ရောတိတ်ကြိုက်တာမဟုတ်မာရီရလေကြီးလို့ယောက်ျားလေးငငယ်ချောချောလေးတွေတွေ့တယ်နှာဘူးတွေမဟုတ်ပါဘူးသူတို့လေသူတို့အစ်စ်လေးညသူတို့ပါမာရီရဘာဖြစ်လို့ကိုလိုရအမြဲတမ်းဆွဲဆွဲတွေးနေလဲမသိဘူးဟုတ်ပါကြည့်ပြဒီကောင်ကြည့်ပြအောင်ဘာလဲနောက်ရှက်နေကျွန်တော်ကိုပြောနော်ကျွန်တော်ဆုံးပါမယ်နေစမ်းတော့မေကငါ့ကိုဆုံးပါမယ်ပြောမေကငါ့အဖေမို့လို့ဟာဟဲ့ငါမင်းပထွေးလေပထွေးအေးဟာနူရှင်ပိတ်ပါရမနေနဲ့เนาะပေါင်ကတော့ညညမမဟုတ်ငါညမပေါင်တော့ဟုတ်ညူလေညူညမလို့သဘောထားပါရဲ့မာကြီးရဲ့ငါရကြဆိုတယောက်မှယုံတာမဟုတ်ဘူးဘာလို့လဲမလုပ်နိုင်ဘူးဒီမှာအသက်ကြီးလို့လားမသိဘူးစည်းပစာတတော်များတူနေရည်ရဲ့အေးသူပြောမှန်ဆိုတယ်မပြီးဘူးသူကခုလေတွေ့တာပြောပြန်ချီစမ်းဟိုထက်ကောင်းကောင်းချီစမ်းအမလေးမဟုတ်သေးပါဘူးခဲသူတို့ဒီထက်တော့ပုံနေမှာပဲဟမ်ညို့လည်းမသိဘူးလေမအေးစောင့်ကြည့်ပါဦးမသိဘူးဟုတ်လားကောင်းတယ်မသိနဲ့မသိနဲ့အင်ကြမနေကောင်းကောင်းသိရမယ်ဒီအကြောင်းကပါလဲဆိုတာမအေးမလုပ်ပါနဲ့မအေးဒါပဲတွေးနေရှင်းရှင်းတွေးရမယ်တွေးရမယ်ရှုပ်ကြတယ်တောက်မကောင်းတာမှမရှိတာအမလေးဟဲ့တော်လေတနာယူယုံနေရိုက်မယ်လေဘာငိမ့်နေလဲဟဲ့ရိုက်မယ်လေရိုက်မယ်လေရိုက်မယ်ညာတော့ဒီမင်းရ။ဒီနေ့ပေါ်ကောင်နေရဖုန်းဆက်ပါအောင်နေပါလေလို့ရဆိုတော့ညီတို့ညီမတွေ့ကြအောင်နော်။ဘာလဲ။ညီတို့ပါလေပြဆန်း။ဟုတ်ပါကြည်ပြရဲ့။နုညောဖုန်းဆက်စရာဘာကြောင်းလဲရှိလို့လဲ။မဟုတ်ပါဘူးရော။ဒီအဲ့ကောင်ကရေးသားနဲ့ဖြစ်သွားကြတယ်လား။ဟာမမကလည်းအခုမှတွေ့တဲ့ဟာကိုရေးသားဖြစ်စရာ။အော်။ပြင်လာကြရင်ဒီရေးသားဖြစ်မယ်ဆိုတဲ့သဘောပေါ့။ဟုတ်လား။မမကလည်းသူကအထာလာလိုက်ကောက်နေတာကိုသူကသူ့ဖုန်းနံပါတ်ပေးပြီးတော့ကြည်ပြအောင်ဆက်ခိုင်းတာကြည်ပြကြည်ပြဖုန်းနံပါတ်ကိုသူ့မပေးပါဘူးသိကြတယ်နော်ဟုတ်ဟဲ့ညီစမ်းအောင်လို့အပေးယူပြောနေရညစီယာဖုန်းနံပါတ်တောင်းတာမတူလဲဇွဲလားစီတူလားရှင်းအောင်ပြောစီတူစီတူအော်ညစီတူဖုန်းနံပါတ်တောင်းလို့ဖုန်းနံပါတ်မပေးဘူးဇွဲတောင်းလို့ဆိုပေးမယ်မဟုတ်လားမာကြီးဟုတ်ပါဟုတ်ကဲ့ညီလူကြီးဇွဲပဲဖြစ်ဖြစ်စီတူပဲဖြစ်ဖြစ်အဲ့ဒီမြောက်ကငေါင်းနဲ့အလောက်ပဲပတ်သက်လို့ရတယ်အညီမနဲ့ပတ်သက်စရာအကြောင်းဘာမှမရှိဘူးနော်မကြည့်ပြရှင်ဒီရေးစားထားဖို့မစဉ်းစားနဲ့ဟာမထားပါဘူးမရလည်းမထားပါဘူးထပ်ပြောလိုက်ရမယ်နင်ကိုနော်အေးသူတို့ဘလူးစီယာရဲ့ဖုန်းနံပါတ်ရရနင်ကိုဖုန်းဆက်လိုက်ရင်နင်ဖုန်းခိုင်စရာအကြောင်းဘာမှမရှိဖုန်းချလိုက်ဟုတ်ပြီလားအေးထပ်ပြောလိုက်ကျောင်းဆိုလားတောင်းလို့တောင်းကြားရကြားရတော်တော်လုံးထောင်ယူကြားရတယ်ဟာကိုတိလည်းတိရလုံးဝမထောင်စိတ်ချThank you.
ကြည့်ပါအခုဖုန်းဆက်နေရဘူးလဲသိလားဆက်လို့မသိပါနဲ့ဆွဲပြဆွဲဟမ်ရှင်းတာကြည့်ပြဖို့ဒီမှာမလို့သိပါဘူးကျွန်တော်အစီဖုန်းနေရနေခိုးကြည့်တာလားညနေကခင်ဗျားနဲ့သူနဲ့ဖုန်းနံပါတ်ချင်းလဲနေကျွန်တော်သိသားပဲရှင်တော့မကောင်းပဲဘာလို့ဒီမှာပေါ်တောင်းခိုးကြည့်ရလဲဟာသူလဲကျွန်တော်ဖုန်းနံပါတ်ကိုခိုးကြည့်ပြီးတော့ကောင်းမလေးတွေကိုဆက်နေကြလေအပြင်းအလှန်ပေါ့ရှင်တော့အဲ့လိုလားအဲ့
ဒါပေါ့ဟဲ့ဘာလို့ညားမှာလဲဒီကောင်လေးကျွန်တော်ငယ်ကလေးကတငယ်ညီကိုလိုနေကြတာရှင်တော့အဖို့တူနေရအင်းလေဒီကောင်မိဘတွေကနေမှာကျွန်တော်မိဘတွေကနိုင်ငံခြားမှာအားကြောင့်မလို့အဖို့ရအောင်တူတူနေကြတာအခုလေဒီကောင်ရေချိုးနေကိုကျွန်တော်ဖုန်းခွတ်ဆက်တာတိုင်းနေပါခုနကဒီကောင်ကြိတ်နဲ့ဖုန်းပြောနေတာခင်ဗျားနဲ့ပဲပြောနေရမလားဟာရှင်နဲ့ပါဆိုင်လို့လေဟာခင်ဗျားမပြောလေကျွန်တော်တည်သားပဲအခုကျွန်တော်ဒီကောင်ဖုန်းကိုကြည့်နေတာนี่บ้างขมย่าบักก็ฟงซะบีเสร็จแล้วเว้ยทีมาขมย่าตู้ซะบีใส่ဝင်ซาเนี่ยล่ะชิบรู้ผิดเนี่ยแหละจม้าตู้ฟงเยอะแสนชิโฟงเสร็จอ่ะฮะนี่บ้างอะชิเนี่ยบาซันลูกเลยนะไส้น่ะบ่ขมย่าเนี่ยตู้เนี่ยอีซีกีลงเนี่ยจองตีตาเว้ยดีกว่าก้าวได้ก็ไม่รู้เนาะซินซองชิบรู้ผิดเนี่ยแหละจม้าเนี่ยสีตัวนี่บ่ไม่เข้ากูอีซีกีเลยลงเสียจังชิชิสกาเปล่าจริงเนาะเอ็มอ่ะจนเราตริไปดาวะဒီကောင်မှာမကောင်းတဲ့အကျင့်တွေအများကြီးရှိတယ်။ခင်ဗျားသိချင်ကျွန်တော်ဖုန်းဆက်မိလို့ရတယ်။ကျွန်တော်ကုန်ပြောပြမယ်။ဒီမှာရှင်ဘာလို့မရမှာလဲ။ရှင်တို့တော့ကျမစီကိုနောက်ဖုန်းဆက်ဆရာအကြောင်းလည်းမရှိဘူး။ရှင်တို့နဲ့လည်းပတ်သက်ဆရာအကြောင်းမရှိဘူး။ရှုပ်။သိကြရယ်နော်။ပြီးမှကျွန်တော်မသိအောင်စီသူနဲ့ခိုးပြီးချင်းတွေ့မနေနဲ့။တွေ့တာပါဖြစ်လို့လေ။ရှင်ဘူပါလို့လား။ရှင်နဲ့ငယ်ချင်းကိုကြည့်ပြောထားနော်။สภาพอ่ะยังหล่นอยู่ดิเออเออมาดิอ๋อบาเทียมาเนี่ยคุณเนี่ยสีดูจีบยาฉีดท้องเสร็จไปแล้วดิตัวฟองแทสเสร็จจีบยาเนี่ยสีตัวอ่ะบาไปเปล่นี่จ้าแล้วบาผิดตาแล้วสิโยนี่ตะโค้สึกกูเลยเสร็จแล้วยาออกสิดิตัวเนี่ยบาสั่นอยู่นะสงสารจิพี่รอจีบยามาตัวบาเปล่ามาแล้วยังตุ้ยไล่ตาพี่ฟองตัวอ่ะสีตัวจ๋าบารู้อะไรเสร็จสุดเลยเออหรอกว่ะစီရောက်ကိုပူပြင်တော့မှာဆိုလို့ပြောဒီကောင်အရင်မနာမဖြစ်ဘယ်တော့ဖြစ်အောင်အခုမှစလို့ရပါတယ်တူလည်းတူနေတူနေပဲဘယ်လိုလဲသူတို့အဲ့ဘာစားလဲဟာဟာပြန်ပို့ဘယ်လိုလဲဒီမှာလာပြီးနှက်နေရဟုတ်ဟာမိရောမင်းလည်းဒီဘက်အောင်အောင်ဘာလို့ချက်ပြောနေဘာပြောလို့လဲအခုမသိလဲနောင်သိမဲ့ကိစ္စော။ဘာဖြစ်ဖြစ်မင်းတို့သမီးသားဖြစ်တဲ့နေငါ့ကိုလန်စတောင်းဝိုင်းလောက်တော့ချိပါနော်။နော်။တော်ပါတော့ဆိုကွာ။နင်ဘယ်လိုကောင်းလဲဆိုရဲ့။ငါနဲ့စီတူနေကဘာလို့ရေးစားဖြစ်ရမှာလဲ။နင်ဘာမှမသိမဲ့စစ်မပြောနဲ့နော်။ဟမ်။မင်းတို့နေကဘာအခုထိရေးစားမဖြစ်သေးဘူးလား။ဟ
哎呦，不是，没人认你来了，我没给你分表的啦。多嘛都是，好嘞。我把表落来，没人都摘呢，走，快用那个。好，好，对哦。哎，他妈，谁都，都不要得给了。我好不弄，我好不急呀。我好啊嘛嘞，没人都，哎妈，吃的吃的吃的，你那表呢呀？这个。不用不用了，好的好的，地方可能要移来住呢。到晚了说话。新罗哩，人我喂，对吧？这边我封不开了，啊，没账了，啊，妹妹，啊，我妈把咱又来，没表看嘛，都来俺家里表表的，啊，现在咋不模样嘛样，娘的了吧？哇，没俺老一包的多表来了，都写多一包，哎，这边人我这股谁说话了？这股啥子了？妹妹了呀？哈哈，爸妈没在，都这边玩来，俺没啥都没加入，嗯，俺俩爸妈没在，没在一家没在。妈姨，对来了，妈姨妈的，这哭哭了，这哭哭为了妈姨。这狗妈的，哪路没得养？这哭哭了，真了你了。好姐，这哭哭了，乱你咯，妈姨。我们嘞，这哭么好哭？那哭了我骗奶奶的呀。但没得办法，南京的路标呢？大大就问高你啊嘛，现在眼睛我先记标他。好吧，月，这个都记标么再不说耶，这老多不是被看到的吧没？怎么说呢？多好哩，我记标人家毛脚呢，都来记标那说哩，但是格里毛面那叫么得呀的？对啊，记标谁说的么的都来啥的了吧？比如。不要！这边来这弄来我，俺在北京弄来这忙。哦，这条街啥呀？俺在不路路。他这边不像路蛮长呢，过不上那个标道。标么路吧呗，咱们这边来这弄来啊，等你眼里得有数，走路。这边谁说嘛走路？都为小马报仇嘛，对。他说：“这边就拿这个来看的不？好了。”我够吃钱。这边身上痒嘛不？不要先讲的里呀痒。哎，露娜，搞嘛一边？他说：“这边就拿里两路痒哦，这边是两来风声嘛。”露蕾，哦，大妹，哎，那么留心。哎妈的，买一块机票，免死逃逃不要紧的。不要，恁路长得对呀。对的，对的，我老来买。哈哈。哦，多阿哩，买也是白喏。机票放那屋里，不落放那啦啦，免死死啦啦，多阿公便宜啊，不要买又阿公便宜啊。哦，
တော့ဆိုရင်ကြည်ပြန်နဲ့ကျွန်တော်ဘလို့စကားပြောရမှာလဲဘလို့ဆက်တော်ရမှာလဲအေးကိုမနေလှက်ပက်ပြီးတော့ထွက်လာရကြည်ပြဲဒီအသက်ရွယ်ကြီးပဲရောက်နေပြီရီးစားတာအဖြစ်လားရီးစားတာသူတို့မှမကြိုက်တာမိုင်းရွာလေယောက်ျားဆိုရှင်အယမ်းမုန်းတာယောက်ျားဆိုလို့ရှင်ကြည်လို့မရတဲ့အပြိုကြီးလေသူတို့ကအလိုလားဒါဆိုရင်သူတို့ကသူတို့ဘဲရပြက်သွားအသက်တွေကွဲယောက်ျားတွေမုန်းနေတော့ဟုတ်လားစစ်ပေါ့ကျွန်တော်တင်တော့ပဲဒါဆိုရင်သူကရတာမလို့လို့တော့မရတဲ့အပြူကြီးဖြစ်နေတာပေါ့ရှိမနေပါနဲ့သူကလေအဲ့တော့ပဲစိတ်ရှုပ်နေတာပြီးတော့ကြည်ပါလေရီးစားမထားချင်ဘူးရှင်သူလည်းတော့အဖြစ်မတောင်းနဲ့နော်ဒါလေအဲ့လိုတော့မလုပ်ပါဘူးကြည်ပါမရတဲ့ကြည်ပါနဲ့ဘာဆိုင်လို့လဲဆိုင်တာပေါ့မမတို့ကပြောတယ်ယောက်ျားရင်ဆိုတာလူလင်လူညာကြီးပဲတယောက်မှမရှုံရဘူးတဲ့အဲ့တော့ကြည်ပါလည်းမရှုံတော့ကြည်ပါတရောက်မကောင်းတော့နဲ့အားလုံးတင်းထုံပြီးပြောနေတော့မဟုတ်သေးပါဘူးကွာကြည်ပါကိုလေးလူလိမ်မဟုတ်ပါဘူးကွာနော်ကိုရှင်ပါကွာနော်လူလိမ်ရတော့ကျွန်တော်ကလူလိမ်မှာဆိုပြီးဘလို့ပြောမှာလဲဟောကွာရှင်းအောင်ပါပဲပူရှုပ်ကုန်ပြီဒုက္ခပါပဲပြောင်းစစ်ပြီငါမျိုးလိုက်ချင်တယ်ဟာရှင်းရောက်လာပြန်ပြီလားဘာလဲငါစူထားငါကဘာဖြစ်လဲမသိဘူးအခုပဲဝက်ရှော့ဖို့တာအာငါရည်တိကတဲ့ဆိုမင်းကားနဲ့လိုက်ဟုတ်တယ်ရှင်းတော့ကြည့်ကြပါဦးပြောထားခဲ့မလို့လားသူကိစ္စဘလောက်အရေးကြီးနေလို့လဲစီတူရှင်မတော်ရအောင်နော်လုံးဝမတော်ရအောင်ဒီမှာမင်းနဲ့ပါဆိုင်လုံးဝင်တားနေရဒီကောင်းတော့ငါ့ကိုလိုက်ဝင်မယ်လို့ပြောနေရလေမင်းကဘာဖြစ်နေလဲစီတူမင်းဘာလုပ်မှာဘာလုပ်မှာလဲသူနဲ့ကျွန်မနဲ့ရှိနေရရှင်ဘာလို့လိုက်တော့ရှက်နေရလဲဒီတမင်တက်လုံးနေရမလားစီတူရှင်မတော်ရအောင်နော်လုံးဝမတော်ရအောင်နေကြပါဦးနေကြပါဦးငါပြောမယ်ဟုတ်တယ်ဆိုရင်တင်းကြီးပြကားပါမလို့ဘာသူ့လိုက်မှုလို့မရပါဘူးအော်မင်းကဒီလိုလားငါတော့အရေးကြီးကိစ္စရှိရလို့ပြောနေအောင်မင်းကဘာဖြစ်နေလဲ။ဟဲ့။ဟာတောင်းလို့ဒီတစ်ခါတက်စင်းနဲ့ပဲတောင်းနေမှာပါနော်။ကြားရနော်။ရှင်လစ်လိုက်တော့လစ်လိုက်တော့။ပြောင်းစီသူမင်းကဘာလဲ။မင်းသူ့လောတော့ကြောက်ရတာ။မင်းရီးသားတော့မဖြစ်သေးဘူးကွာ။မင်းကပြပြဝိဖြစ်နေရီးသားအဖြစ်လို့တော့မင်းဘယ်လိုလဲမသိဘူး။ရှင်ပါစားပြောရတယ်။နေပါဦးကွာ။မနေနိုင်ပါဘူး။ရှင်ကမင်းမလို့မင်းမရတယ်ကျွန်တော်တို့ကြာမှလိုင်းနောက်ရှက်နေရတယ်။ကျွန်မနဲ့သူနဲ့ရီးသားဖြစ်ဖြစ်မဖြစ်ဖြစ်ရှင်ကဘာမှမဆိုင်ဘူးကွာ။ဟာဆိုင်တာပေါ့။မင်းငါတကယ်ဒီကိုရီးစားတော့မဖြစ်သေးဘူးလောက်အနိုင်ကျင့်နေတာအဲ့ဒါဘေးကနေမနေနိုင်လို့ဝင်ပြောတာဘာဖြစ်လဲအဆိုးတော့တောင်းမှာမလို့တောင်းမှာမနေနဲ့တောင်းမှာရမှာရှင်မဟုတ်ဘူး तू ဒီမှာရှင်ကိုအမြင်ကက်လို့လीကျမ तू နဲ့ရီးစားဖြစ်လာရအောင်မယ်စီ तू ရှင်ကိုလေကျမအယမ်းချစ်တယ်တည်လားဒီနေ့ကစပြီးရောရှင်နဲ့ကျမနဲ့ရီးစားဖြစ်သွားတယ်တကယ်ဟာတောင်းမယ်လीဟာတင်မီကြီးလီလီလျောင်ကြီးဒါကမီမီလျောင်ကြီးဒီကိုကြာနေလို့အာယာရုပ်ကြောင့်ရုပ်တော့ယူထားလားကိုရောကြီးကိုရောလေးဆိုတာလူတွေမဟုတ်ဘူး
ပြီးတော့ဒီဆိုင်ကငါနဲ့စီစဉ်မယ်မင်းရဲ့စားနေတယ်မင်းမမွေးငယ်စားအဖိုးရေအဲ့ဆိုတခြားဆောက်ဘက်မှာတော့ထိုင်ပါလားဟာဒီကလူမှုရေုံနားမလဲဘူးဟာဒီဆိုင်ကမင်းပိုင်တာမဟုတ်လားပြော်ဒီဘက်ကမင်းပိုင်တော်ကြပါတော့ကွာမင်းတို့နှစ်ယောက်လည်းလေတွေးလိုက်တာနဲ့လေကြိုက်ဟာ sorry ကွာနော်မင်းတို့နှစ်ယောက်ကတွေးလိုက်တာနဲ့ရံပြစ်မယ်ဆိုတာကြီးပဲကြည့်ပြသူလည်းထိုင်ပါစေကွာသူစားမလို့ပဲပဲစားဟျာပါတော်ပါပြီသူမျက်နှာကြီးကြည့်ပြီးတော့ဒီမစားချင်တော့တော်ပြီပါနေလေပေါ့မိုင်းရပါလားဟေးဟဲ့ဆိုရင်မင်းတောက်ထွက်လာဟိုကောက်စီသူအောင်ပါအောင်လားဩစီသူလားအေးပြောမနေပါနဲ့တော့ဗျာဒီကောင်ကရီးသားရောက်တယ်ကျွန်တော်ကိုခေါက်ပြီးညောက်ထက်ဒိုးနေတာဒီကောင်ငုံနေပါပြီဗျာဟေးစီသူကရီးသားရောက်ပြီးပြောဘယ်ကောင်လဲညကြိုက်နေရလဲဘယ်သူနဲ့တွဲနေရဘယ်ရမှာလဲမိုင်းရရဲ့ညီမကြည်ပြန်နဲ့လေမာကြည်ပြန်နဲ့ဟုတ်တယ်လေမိုးမြင့်လင်းလင်းဖြစ်နေကြတာအဲ့ဒါမိုင်းရမသိဘူးလားဟမ်မိုင်းထွက်လာကောင်မအင်ကြမ်းမငါနဲ့တွေ့မယ်ဒါပဲဘိုင်ဘိုင်တပည့်ဆက်တာဆိုရင်ဟာလေးဆက်မဒီစီကဒီအောင်ငါလေးမန်းလောက်ပါလောက်အောင်ဟာကတော့ကတော့တော့မှချင်တာအခုမှငါနာလာတယ်ဟင်ဒီနေ့ကစားငါ့ကိုရှင်းလဲဟုတ်တာပဲမိကြည့်ပြဒီဘယ်တော့အဲ့စီသူဆိုတဲ့ကောင်ကိုစားချစ်သွားတယ်ဟမ်ကြည့်ပြနော်မိကြည့်ပြဟဲ့ကြည့်ပြရေညာလည်းပြောလဲပြောချင်စီရအဲ့စီသူဆွဲကောင်ရဲ့ရင်သိရမလားကြာနေတယ်ဟမ်သူ့ကြောင့်ရင်ဘာတွေသိနေလို့လဲဖယားဖယားဟဲ့ခစ်ကာလာသားသမီးညာမြဲတာပြောဖို့မပြောချင်ဘူးဟာဘာမှလည်းလေးကြီးစားလေးတယောက်ခံပြပြောလို့မဆုံးတော့ဒီကကြီးစားကအဖြစ်လားခက်အဖြစ်ပေါ့မိကြီးစားထားတာကအဖြစ်နော်မင်းသူ့ကြောင့်ဘာလို့သိလို့လဲရှက်ချာဆိုတဲ့အမျိုးอ่ะရှက်ချာဆိုရင်လူလိမ်လူညာကြီးပဲအဲ့ဒါပြောဖို့မလားမမရဲ့อ๋อโทจิยานี่ก็เปลี่ยนเจอตัดเลยงาเปล่าล่ะไม่เข้าหรอล่ะนี่ตุ๊กแม่ตัวมันเนี่ยไปชื่อเลยโหละเนี่ยไอ้กองจ้องบลาติโหละฮะชิจ้าโซเรอะอย่างเดียวเลยช่าอยู่ไม่ชื่อไหนช่าเปียวอเมไอ้ตื่นฉี่ซี้จินเนี่ยตัดตัวอะไรจิเว้ยนี่องค์อ่ะอัตตนมาท่าเหยนาเนี่ยโอเคแล้วแม่ชื่อตัวจูจูน่าไปแม่มาเนี่ยจูยูเอเลี้ยงหมดเลยตะเปลี่ยนเจ็บอ่ะอเมอเมจี้ซันจี้ซันมาอีအဲ့ဟာမမှော်နေပြီနော်ဆင်းမရှိတာနင်ကလည်းငါ့လိုဖြည့်လေးဆန်းဆန်းဖြစ်နေမှာဆိုလို့ငါပြောပြနေတယ်ဘာလို့ကြောက်ကြနေလို့တစ္ဆာမရှိရင်ထောက်ပြတယ်လို့ထင်နေလားယောက်ျားလေးအဲ့လိုပြောမဟုတ်ပါဘူးဟဲ့ယောက်ျားလေးနီးပါပဲတရားမှာ69ယောက်လုံးအတူတူနဲ့အနုနုလေးကြီးပဲ69ယောက်ဆိုစီးသူကကျန်တဲ့တယောက်ပေါ်မမရဲ့ဟဲ့ဒီကလေးပြောလိုက်ကြည့်လေးပါလားဟမ်ဘလို့ကပြောမရပါလားအေးနင့်ကောင်ကတော့ငါလုံးဝမယုံဘူးနော်အေးနင့်ကောင်ရဲ့အပြောဆိုအနေထိုင်အသွားလာတယ်နင်သိချင်ချင်းနင်လားအဲ့လိုမျိုးစိတ်ပဲမယုံနေတဲ့အကုန်လုံးငါပြောတာနင်ကြားပြီလားကြားပါရဲ့မမရဲ့ဒါနဲ့မမကအကိစ္စကူတာပြောอ่ะဟဲ့နော်မစ္စီသူရဲ့တငယ်ချင်းဇွဲနေတော့မျက်စိနောက်လုံးလုံးငါ့ကိုလာပြောင်းနေမှာပေါ့ရှင်းပြီလားအဲ့ကောင်ဟောလို့မမကတော်တော်ရုပ်မရဲ့ကောင်ပဲအဲ့ကောင်ရှင်းလူရုပ်မရုပ်မကောက်ကြည့်တယ်သူကြည့်ပြဘာဖြစ်တာလဲကွာကို့လည်းပြောပြပါဘာဖြစ်မှာလဲသူ့ဘောကြည်ပြတော့ညောက်ချစ်သူဖြစ်နေရအောင်ကြည်ပြအိမ်ကိုတားတိုင်နေလေအဲ့လိုကြည်ပြအဆူခံရအောင်အဲ့ဒါကောင်းလားလို့မင်းကလေကွာဘာလို့သွားပြောတာလဲဟေ့ဟာအခုမသိလဲနောင်သိမဲ့ကိစ္စလေကွာနားပေါက်ပြီးသားတော်ဖြစ်သေးတယ်ရှင်းရှင်းတော့လူဘောပါပဲရှင်းတော့စိတ်ပုတ်တဲ့လူလေကျမတခါမှမတွေ့ဘူးသိလားဟုတ်တော့ဆိုရမင်းကဘာလို့သွားပြောလိုက်တာလဲသူ့အိမ်ကအရန်ကြောက်ချင်အခုပို့ပြီးတင်းကျပ်ကုန်တော့မှာပေါ့ဟေ့ဟာတင်းကျပ်တော့ကောင်းတာပေါ့ရစီနောက်တော့တက်တာတွေ့လားတွေ့လားစီတူရှင်းနေငယ်ချင်းကိုကြည့်ပြောင်းဘယ်လိုတိတ်မနှောက်နေလဲအကြည့်ပြဒီကောင်ကြီးကအရင်အစတန်တာကွာကြည့်ပြစိတ်ဆိုးတယ်မသိလို့စနေတာဒါနောက်ဆရာလားတော်ပြီတော်ပြီစီတူရှင်းသူနဲ့တငယ်ချင်းဆက်ဖြစ်ချင်းဖြစ်မဖြစ်ချင်းနေကျမကလုံးဝမဖြစ်နိုင်ဘူးသူ့ကိုလေလုံးဝမကျေနပ်ဘူးမကျေနပ်လေလေးချက်ပေးလိုက်ဒီလိုလည်းလည်းချင်းတွေ့ရတယ်ဟုတ်မရှိကြည်ပြားမမတိအောင်အိမ်ရောက်ခိုးပြီးတော့ချင်းတွေ့ရတာတစ်မျိုးခိုးတယောက်လိုက်တော့ရှင်းတာတစ်မျိုးနဲ့ရ
จีบยาเลยวะสวยอ่ะมันมากเชียวซิตัวไม่ติดหรอจีบยาเนี่ยเชิงด้วยไหนวะตัวยอมมาบินนอกเสร็จตาเลยจีบยาเหรอดิตัวเนี่ยลุบไปชิเนี่ยหลุคันซ้ายอ่ะติดจีบยาเหรอวะลุบตัวจะโน่ตังเงินจีจีบยาจะโน่ไอ้เฉ็ดสงชิดบาลุลุบออกมาติจีบยาเหรออะลุบไปคันซ้ายอ่ะตังเงินจีอ่ะตังเงินจีลงมามะเนี่ยตังเงินจีสิแทกกูดิอะหมายจ่อนี่อะลุบไม่บอกจีบยาเลยตัวเนี่ยจะโน่เนี่ยโหยเนี่ย ก็เอาเสื้อฟ้ามาล่ะใช่ไหมไก่แน่เนาะไก่นี่เหรอตัวจะตีให้ฉันสักคนละหนึ่งตีไปติดๆเดี๋ยวข้าไปยาวๆไม่ไก่แน่สักไม่ไก่แน่บ่ตาลิสิตุนั่นจีบยาตัวตัวชิ้นนี้แม่ติดตัวตัวน่าเสียดายตีละอะดูมองมองจีบยาตัวเกษตรสิ่งของสักอะดูสิเดี๋ยวเฮ้ยสิตุไม่มาเนี่ยงานเราต้องอยู่ตรงเดี๋ยวฟังยิ่งช่วยทาร์ดีมั้งล่ะเอางานยี่จีได้บ่งในชาเนี่ยมาจุ่ยลู เอ้ยอ่ะดูข้างนอกส่งมาเนาะเอ้ยพี่อ่ะพี่อ่ะตุ้ยละตุ้ยละพี่เอาลูกมาไม่ส่งเดี๋ยวฉันเดินเงยจีนนั่งเช็ดสิดูฉันมาตัวยาวเนาะลงมาตัวยาวอะลูกมาหูเบาจีบยาเลยฉันเอาตู้กุญแจอยู่ตรงไหนจ้ะเอามาตู้เดียร์เราเปียกบอลเลยฉันเอาตัวเปียกลงไปอะเดี๋ยวฉันเอามาตั้งไว้สิเลยตั้งเลยเนาะเอามาตั้งไปไหนส่งมาตัวยาวสิดู เชียร์จีบยาสกันนะทั้งวันละหัวเจ้าเบียร์สกันนะทั้งวันละไม่รู้เรื่องมีจีบยาตัวยี่จีรู้ภาษาเขาจะน้องต้อนมาอย่างไรต้อนมาไม่ใช่ภาษาอะไรสิ่งที่ไม่ต้อนมาเลยสิ่งที่ไม่จีบยาเนี่ยไอ้กองเนี่ยตัวนี้รู้ไหมล่ะเนี่ยน้องมารู้เดียวควบคุมเชิงจุ้ยเนี่ยสังอาบีสิ่งที่เลยมาม่าจุ้ยเวียจ่ายตัวนี้ที่นี่แล้วมาเอ๋สิ่งที่ว่าเลยจีซ่าเล่นไม่ชอบคู่อีสิ่งที่เล่นไม่ชอบคู่มาเอ๋ อ่าเราสองเซนติวัลอ่าไปชาเลยบ่ไปชาเราเพราะมาเอ๋ตะคุ่นฮะพาตะคุ่นไปเลยอ๋อสิ่งที่ตั้งใจจีสวยสวยกันบ่จีบยาเหรอหรือตั้งใจจีสวยสวยกันแล้ววันจีรู้ไม่เอาเชื่อเราเสียก่อนมาเอ๋จีบยาเนี่ยเพื่อตัวเพื่อเราไล่ต้องเชื่อกันมาเอ๋พี่เหรอหรือตัวเนี่ยว่าแต่เองเนี่ยมาตุ้นนี่ได้เอ๋ไงเหรอเนี่ยกูรู้ไปเต็มยุ่งเลยอ่ะสวยเนี่ยสีตัวบลูบลู สวยเนี่ยสีตัวยังชิดใจแต่ไงเจนี่ยังมาอยู่ทำไมหรือจีบยาเนี่ยแต่เสกลิ้มอ่ะมีแต่จอมเตะเบาจีบยาโอ้ยอันนี้ได้น่าเชื่อจ้ะแค่ไหนแค่ไหนไปชาเลยหนาเลยละไอ้หล่ะหนาเลยละฟ้ามาห้องเบาอุ้มมาเลยมาห้องใจทำไมไม่จีบยาเลยนี่แหละเปลี่ยนว่าชาไปตีละนี่กองสีตัวสุดละอ่ะปงสีตัวเนี่ยสวยกันเล่นไม่ยาก อะไรหมาเอ๋ตรุ่นเนี่ยสมองต้องพิมพ์พิมพ์อยู่บ้างมาห้องเราเปล่าอะไรเฮ้ต้องลองพิมพ์พิมพ์เลยเป้าเนี่ยลิงหาคนอะไรขี้มีบ้างพี่เฮ้นี่รู้ใช่ไหมแต่งงานเราจะเอาจี้ยี่สิบเนี่ยเรื่องไม่มีเจ้าอะไรเลยว้าเจ้าเราเยอะมากแม่เนี่ยมาห้องเปล่ามาเอ๋มาอีกชิดตัวอาป้องที่ไหนแต่ไม่ใช่ชิดตัวอาป้องเชี่ยมาแล้วมาเลยที่ตัวอยากจะอาศัยบ้างมาเอ๋อยากจะอาศัยเฮ้เนี่ยเพื่อนเราจี้มีอยากจะอาศัยเนี่ยเล
ကနေဘာလို့ကြည့်မိများယောက်ျားစစ်တယ်ပြောနေတယ်မသိဘူးတခုကတခုပဲအမေကလည်းဘာလို့မဟုတ်တော့လို့ရှောက်ပြောနေရလဲဟမ်အော်တို့တည်ရတာရေကွာစစ်တယ်ဆိုတော့ကွာဘာကြောင့်စစ်တာလဲဆိုပြီးစဉ်းစားနေရအတွေ့ရလဲအမြင်နဲ့အပြာရောင်တွေးနေပဲတွေးနေတယ်ဘာဒီမှန်းကိုမသိဘူးခလေးတွေရှိမှာဘယ်လိုမှမဆက်နိုင်ရည်အမတို့ဟောပိတ်ခင်ဖေးရှင်ဒီကဘာလာလောက်တော့လဲမင်းကဒီလိုပဲပြီးတော့ညောင်တဲ့ရုပ်ရှင်ဒူလာဒီလိုရမှာဘာလို့ဒီကောက်အရင်ကြည့်ချင်းရှင်တို့တရားလာလာပြီနော်ဘာလို့ခင်ဗျားလေးလိုင်းနောက်ရှက်နေရလဲရှင်တို့ရှင်ငယ်ကြောရှင်ကြည့်ပြောအောင်လေမင်းတခြားနေပါဘူးငါဘာဆိုင်လဲငါကလာကြည့်ရမင်းတို့တိုက်ဆိုင်တာလေငါပဲတက်နိုင်တယ်ပြီးတော့ဒီနေရာငါနေရာကျွန်တော်လူဟောင်းပါပဲဟာမင်းဘာဖြစ်냐ကိုမျက်လုံးနဲ့ကိုရုပ်ရှင်လာကြည့်ရတယ်နှု
没买，主要是干啥呗？我有事情要带你去。我不管你啊，你来上线你啊，你都找我借么搞的？今晚我骗我们那路骗你，我们第一面骗你了。哈，那这样没让今天我把谁整？我后面这边不用人了，我没人管。这，他是搞什么的？我找你。我嘛，我嘛，别那里，哪个路来安呐？飞度，都注意啊，梦里把我们删了。你不要表你们三年什么三年不？不好意思，你不是你班的。你哪的？啥了？你是几班好啊？哪个表呢？中年话，俺老张骗你嘞，嘿，俺老张没亏嘞，没花嘞，骗你嘞。好，俺们嘞，俺表来对茶包比米几便宜，都弄一个娘嘞啦。嘿，俺老张你讲话啊，包包。我好包我妈呀嘞，谁都话嘞要加二十嘛，要加二十，我刚刚让么对包，几便宜我来叫你啊，包我骗钱骗嘛包。嘿，几便宜。那告诉我，那怕地嘛米大哩，喏，你讲西都啊好，所以说来讲呢，怕你们先不先落开嘛么地的，哎，就好讲，你弄那个闹热了不，都快白了不，伢你俩对差巴嘞嘿。啊，那偏来嘛，我买呀嘞，西都啊一路送，机票把路摘嘛嘞，机票哩，都哎呀，吃的，哎呀那有啥的嘛耶。哎，你们白么钱么赚咯？哎呀，小家里啊，干饭弄点路可嘞，小家里都抢你包你了，路地嘛收路喏，明晚就搞不有差来着，那伢吃嘛送，阿么嘞喏，明晚嘞有嘞。คลีเลยมวยดีเลยเนาะพี่ว่าเราตัวติ๊กติ๊กบงตัวช้าอย่างใจเนี่ยย้าเนี่ยเดบงจีเว้ยมาเข้าจ้ามาม่าเลยเอ้ามามาเข้าจ้าจ้ามีมาในเงี้ยดิในเงี้ยจ้ามามาเข้าจ้าแกนี่เอาเพื่อนไปเงี้ยมันเลยเนาะที่กิ๊กสาวป้อเต้ที่กิ๊กสาวมาเข้าสีตัวนี่อยู่ยามไม่ยากจ้าแล้วที่ขานี่จะมางาลุเชิดกวยจูเนี่ยพี่เนี่ยเอาไหมมาเชิดเบาอู้มาอย่างเลยสีตัวอยากจ้าสิสิโหเจ้าก็จีบยาเลยไม่ติวท่าไปมาม่าอย่าแกที่กิ๊กสาวที่รู้ท่าเราไม่เชิดเราตีละนี่อยากจ้าสิยาบุเยโดเยเวเนาะงาไอ้ดีเชิงอ่ะสาบิ๊ดตรงเนี่ยก็ไล่บิ๊ดตีชาส่งเงินเสียมาไหมแต่สูมาเยอะเช่าส่งเงินก็ไม่ใช่บ่ถ้าบ่ตรงเนี่ยพงท่าละพี่ท่าละเลยก็งงงารู้ว่ากวักกวักกวนกวนมีอ่ะนอกกันเลยไล่ช่างมาพี่ไหมสิติเจนนัมเบอร์1ยอมเจอสิตุยาลิแม่มาอนาคตกูไล่พี่รอปิสิละมวยตับปูพี่อะนี่ละไม่ไล่ตับปูเจพี่ละอาจารย์ละไม่ไปตับสลัมสัสสุตับปูมาเยมาเหรอยอมเจอสิตุยซอยเลยแม่มาเนี่ยช็อกกันตะโกซะไอ้มันตันแค่เนี่ยเหรอแม่มาจี้มาพี่รอซี้เสร็จแต่ดันนี่เชดูเอาแล้วเช่าเลยนะตู้มันขันนายจ้าไม่มาเลยนะชอบกันทุกคนเฮ้ยนุ่มไม่ได้จ้าเฮ้ยมาอยู่กับพี่ปองสูรุชินเลยไอ้เนี่ยกาลีโอ้ไอ้หลานไอ้ปองจ้าจ้าไม่ชิบยาชิงาเปียวบาร์เลยเฮ้ยนี่จีซันจีซันนี่เอาคุณดีมาเราเดียวเดียวโอ้พี่เราเจ๋งเลยหูมานี่เอาดูกระบาดตายานี่ได้ตามยาเฮ้ยงาเปียวบาร์เลยยังเจ็ดสิบสุราเจ็ดสิบวันแล้วสุเดียวเทไม่ตัวละไปทำอาคมเขา
你以为几把了？你有那顶上土娃？好吧。妈嘞，这背都来没样了，我都未必变呐，这姑妈。嘿，这边哎，你敢不敢？好高好远来哎！哎呀哎呀，这哪你来家哎？你还干啥？连米伢了嘛哩？你一搞你了，我们打幺，妈一进来哟。嘿，哎呀哎呀，哎你出个。嘿，哎，你出开嘛？开了，所以等我差来比贵。嘿，嘛好到喏，嘛好到，你搞你再哭过就哭过，嘛好不嘛比完嘞，只眼睛嘛，你那眼睛来哦。阿哥咋说了？好高远了，我这里爸妈都没对的吧？
တေးချပါရဲ့မရဲ့သူတို့ကလေအားကစားအယောင်ဝတ်နာပါရမရဲ့ဘတ်စကတ်ဘောဗောလီဘောဂျင်အကုန်ဆော့တယ်မရဲ့ဒါပေမဲ့မမဒီလိုချောင်းနေတော့ဟိုတွေ့ရမှာမဟုတ်ဘူးမရဲ့အမလီကြည်ဗျာနင်ဒါရီလုတ်ပြတဲ့အစ်စ်လို့ထင်နေနဲ့အခုခေတ်ကလေကိုခန္ဓာလှပအောင်လို့ကိုခန္ဓာအချိုးကျအောင်လို့လေ့ကျင့်နေဆိုတာမင်းကလေးရဲ့ဂေးတွေပဲရှိသေးတယ်လားမလတ်တို့ကလည်းအားလုံးဒီအမှုတွေဆွဲထည့်မနေပါနဲ့တော်ပါပြီဘာမှမပြောချင်တာကျောင်းလာဟဲ့ခုမောင်မဟဲ့နင့်အကောင်လေးလာနေပြီအားလုံးတွေ့နေကြစမ်းမာရီတို့ပါမင်းတို့ကြည့်ပါလေဒီကောင်ကြီးဘာလုပ်နေလဲဆိုဟုတ်တာမဟုတ်တာအကောင်ကြည့်ရမှာလေမာရီပြန်လိမ့်မှာမင်းတို့ခဏတည်းဖတ်ကူမင်းရမင်းမင်းရလည်းပြောခင်ဗျာဘလို့မထင်စရာမရှိဘူးလေဘယ်လိုစရာကြီးချောင်းနေလဲဆိုတာအော်မလို့အဲ့မီလာလေးကြည့်မယ်မီလောက်ပြမီလောက်ပြအေးမီလာလာဟာမနူကလည်းဘာမှချောင်းလို့လဲစူရွှဲနေရပဲစူရွှဲနေရလေဟောဒါဆိုမမမီလာကြည့်ချင်လဲငါကချစ်ချင်လို့ကြည့်နေရပါဘူး။နင်ပလင်းကွဲရှာမှာဆိုတော့ငါပြောနေတာ။ပြောပြလိုက်မှ။ငါကသူတို့ရဲ့အထီးအတွေ့အကန့်အတွေ့တွေကိုငါကြည့်မှ။သူတို့ကဆိုလာချောက်လာဆိုငါဆုံးဖြတ်လို့ရမှာ။ဖဲ့ငါကြည့်မယ်။ตาเฮ้ก่ายพี่ก็ปัดตัดเลยอ่ะเออเราอะช่างไม่รู้เปล่าแล้วงาแล้วไม่ตัดไหนดอกเฮ้เนี่ยโอ้ဇွဲနဲ့စီတူနဲ့ဟာအချောက်တွေမဟုတ်တော့ပါဘူးသူတို့ဗလာတွေလည်းတက်တော့တင်းတင်းတွေကြီးပဲပြီးတော့ဝိတ်နေမှနေတာလေမကြီးတခြားကြည့်ပါအကြီးတည်းမှာအော်ရောင်နေကြပြီးတယ်ဟောငါလေးလာခိုင်းနေရလေညတော့ဒီမှာလည်းမျက်စိလည်းပြဆာချွေးနေကြတယ်ဟလားကြည့်မောင်ရလေအားလုံးကိုအဲ့တိုင်းပဲပြောနေတော့ပါပဲမောင်ရလေသူတို့ဒါလုံးလဲဒါဟိုအားလုံးလဲဟိုအားနဲ့ဟာအားလုံးကိုဒီဟာကြီးပဲလွတ်ကုန်မလို့တော့ပါဟဲ့ခစ်ကာလာကပြောင်းသွားပြီနော်အခုခေတ်ယောက်ျားတွေကတော့ဘာလို့လာချင်းပါချင်းကိုပိုပြပြင်ထိမ့်သိမ့်နေယောက်ျားတွေကခေးရေးကြည့်ပဲအ60ယောက်မှာ9ယောက်ကလေနော်ဂျင်းစော့ကြတယ်ဝိမ့်မကြတယ်ပြီးတော့အမလီသူတို့ကသူတို့မန်နေကြီးအသားတွေပြပြီးတော့လှချင်းနေကြတာလေအဲ့အ6မဟုတ်လို့ဘာလဲမိုက်ဟိုအဲ့ဆိုရင်10ယောက်တော့မှာ9ယောက်လောက်ကအ6ဆိုတော့ဟိုနောက်ထပ်တယောက်ကဘာလို့နေမှာလဲနောက်ထပ်တယောက်ကတော့လေဒီချက်ကတော့မင်းတို့ရက်မဆော့နေတယ်မိုင်းရတယ်ကဲခါဆိုလို့ကျမလည်းငန်းအဲမပါဘူးကြည်နေရနေကြည်စမ်းကြည်စမ်းဟဲလူမြင်ကွင်းကြီးတော့မထိနိုင်တော့အမလေးမဟုတ်တာတွေလုပ်တော့မှလည်းမသိဘူးမမလည်းဘာလုပ်လို့လဲရိုးရိုးတက်တာပါမမရဲ့ကြည်မမရေဒီလောက်နဲ့တော့မိလာတို့တွေဆုံးဖြတ်လို့မရသေးဘူး
ตรุโอ้แทบอยู่ส่งจิโลยาอ๋อนีลารุฤอาลงดีมาไม่มาบ่วนไล่จ่ายไม่ก้าวล่ะฮ่าตอแล้วเตญญมาเลยนีลาเยดีซีเซียยังก้าวเนี่ยมายมาสุนุตั่วกะยังเส้นพี่เนาะอะตองเส้นดีเว้ยเลยกวายโกลายาเลยอ่ะมายเวไล่ตอแห่หน่าบูมาฤเนาะงาบ่สั่นเนี่ยตื่อเนาะเว้ย ที่เปล่าไม่ซีตูนะกิซ่ามาเลยเช็ดแป้งอ่ะเช็ดสีเช็ดเนาะมาเลยเช็ดหลุดสีนี้เช็ดกวยโจ้เนี่ยขึ้นมาเนาะป้าเอ้เฮ้คุยซะเปียก่อนดิชาไม่มาเตียวเนี่ยผ่อเปลี่ยนไปแล้วสรอกหนูจ้าลูกก้าวไม่ได้อะคุยอุตส่าห์เฮ้ยอยากจ้าเย็นมาเนี่ยผ่อเปลี่ยนไปแล้วสรอกหนูจ้าลูกมาไม่ก้าวน่ะเฮ้ไม่จ้าว่ามันน่ะล่ะไอ้บ้าแม่ก็เลยโหซีตูอ่ะดูแลผ่อเปลี่ยนนี่โหลเลยเฮ้จี้เปีย ที่มันก็โดนเนี่ยเลยไอ้กองน่ะกองอ่ะงาลุงนี่กวยอ่ะมาห่อแกดูเช็ดดูเช็ดมาแล้วมาฮะจีเล่าลงถ้วยปลุบแล้วขึ้นนี่หาอยู่เนี่ยลงนี่น่ะคันเลยเอามาเลยอเปียวเนี่ยซะตันวาซาปุญญาเลยมาเนี่ยเปียวไล่ออกมานี่มาเปียวแล้วสรุปเนี่ยอะกูไอ้เกษตรเนี่ยเสียไม่ไล่ส่งแซนเนี่ยมะล่ะอะกูตะเต็มมาไม่ตุ้ยเตยเฮาจีเปียลงว่าแล้วไม่คันน่ะลงว่าแล้วไม่ชู่อะมะเลยมิจีดาเนี่ยนี่เนาะปัญญาชื่อสรว่าเนาะ ยี่จีด่าเนี่ยเนาะต้วยจีด่าปู่มันเนี่ยเนาะงาเลยยกจ้าเตี่ยวเวลาไปซัวเนี่ยนะอะเมตุนี่ล่ะสิบนี่ล่ะ6นี่ล่ะอะเมปัสสะเนี่ยเปี่ยวงาเปียวเนี่ยนี่หน่องยုံซ้ํามาเลยฮะไม่ยอมมาไม่ยอมมาอะกูดีจีโกไล่ดอกจ้าเลยมาอะตุก็สิล่ะไม้ไม่รู้เพิ่นเนี่ยเปียวดิอะเมงาว่าเฮ้จีเล็กกว่าเนี่ยติดิ คุกคิดจีได้มาเลยปงนาลาสิตาลาตีจินโลชินตรุเนี่ยเปียวปงซอบูเนบงไทบงฮัมแมนเนี่ยจีอ่ะเนี่ยไม่จีโลชินเลยเฮ้กูมาเวลาเนี่ยกูจีซันจะมาจีบอกเฮ้อะปาเมเมไทชวยชวยเฮ้ๆพี่เฮ้กูลาเลยจีอ๋อจงมาไม่ท่าซวยลาลาไม่รู้แค่อะปอว่าอนีเนี่ยเอากะอะคิวเนี่ยเฮ้จีบอกเฮ้ จีวังอ่ะสิจะเว้นเว้นเนี่ยไอ้ลูกมิ้วส่วนอยากจะอัศเบ้ยอ้าวไม่ใช่เลยคุณยังป่าหลายเดียวเปล่าไอ้หลังป่าเนี่ยมันซุ้มเนาะอ๋อไอ้หลังอ่ะจีอะไรเนี่ยมันเลยเฮ้จีเลี้ยงคู่หลานเราเฮ้เจ๊ท้องน้าเราเลยจีเอาเลยมันเลยว่าก่อเต่าเนี่ยเดี๋ยววันเช้าสุดเจ๋อเลยจีเอาเลยดูเจ็บหลานเลยไม่ตีมาจ้าอย่าจีดีลูกมิ้วเพี้ยนเลยดูอ่ะไม่ใช่หลังป่าเนี่ยไอ้หลังป่าเนี่ย ไอ้หน้าเอามาบ้าแม่นี่นะหน้าตัวเด็กสนับเป็นน้องเปลี่ยนชีเดียดีเลยพ่อเรามองเลยฮึเอามาเลยเฮ้ป่วยน่าเรามองอ่านี่วิธีละแปลงเลยเนี่ยป่วยน้องมีอะไรผิดเลยดูว่าพยาพยาตัวโตแล้วตั้งจีเก่าหนาบ้าเฮ้ป่วยบรรยายเนี่ยชอบกัน ว่าเจ้าของว่ากูเนี่ยจะไปไหนเอาตุลาไม่กลัวกูมาคว้ามีดดีกว่าดิชวนตาให้อภาสวะเมียบ้าไอ้กูไม่รู้ผิดเลยกูอ่ะมาอย่างเลยตัวเราไม่เปลี่ยวมาเนี่ยเปลี่ยวเนี่ยมาเปลี่ยวอย่างละกูเนี่ยเนี่ยจุ้ยเนี่ยอารมณ์เนี่ยงาเต็มไปเลยอ่ะเนาะดูเหมือนเนี่ยว้าวว้ามีชวนเทียนเนี่ยอ่ะมาเลยให้บลาตัวเนี่ยอยากจะสิ้นลุทินี่มาสู้งาเปลี่ยวไปเลยอ่ะ มาอีกเต้นช้าหน่อยมาอีกดาวเดียวจ้าละมาละจ้ามาละปงฮัลโหลเนาะจีเลยเฮ้ดีที่จีจีอะไรเฮ้จ้าละบ่เฮ้พ่ออยู่ต่ำท้ายพี่เอาเลยจับไว้จีพี่อยู่จีเลยเดาะเลยอะไรเพี้ยตัวอ๋อจีว่าละมาเลยเฮ้ปุ่นยาจ้ะเป็นมาอะไรจ้ะเฮ้ป่วยเลยป่วยช้าเลยมาละเข้ามาเอ๊ะจ้ามาละเนี่ยล่ะโซ่หนีดีอะมาเลยเฮ้มาอีกเนี่ย ที่แล้วนิ้วใจกับไม้เอ้าเอาจ้าละไม่บ้าบ้าบ้าเว้ยจ้าเด้อเฮ้ยเอามาดึงจ้าเลยจ้าเลยจ้าเลยนี่ใจฉันใจดูอ่ะเชิงช้าเลยจ้าเลยมาไปจ้าเลยแล้วมา
မောင်ဖေတော့တန့်ရှင်းတက်ရက်နေနေရ။ဟာရောက်ချက်စစ်လား။ရောက်ချက်စစ်ဆိုတာဟဲ့ပစ္စည်းတို့ဟိုပေါ်တင်ဒီပေါ်တင်ပတ်စာကိုကျဲနေရပဲ။အဲအချောင်းမဟုတ်လို့ပါလား။ဟုတ်လား။ဒီနေ့အဲ့ဒီရောက်ဒီအိမ်မှာမရှိအောင်ပြောပြပေးကြ။မတက်ပါဘူးမမရဲ့ကြည်ပြားလေးပိုင်မလောက်တာလားဟိုသူတို့ကဒီကိုညနေ 9:00 6:00 မှာပြန်ရောက်မှာအေးရောအိမ်လုံးသဘောရှိစိတ်တိုင်းကြောင်းမွေးပြီးရောကြည်ပြားတို့ကြည်ပြားတို့ကိုမင်းနဲ့ချားမယ်ကြည်ပြားကြည်ပြားရေးစီတူညနေမှပြန်လာမယ်ဆိုဘာလို့ဆော်ပြီးပြန်လဲဟုတ်ကဲ့ကို VCD ရိုက်ကိုရပြတ်သွားတယ်ဒီကောင်ရှိုးဘွက်လည်းပြီးသွားပြီအဲ့ဒါဆော်ပြီးပြန်လာသူကဘယ်တော့မှဆောင်ရတော့ဒါနဲ့ကြည်ပြားကျွန်တော်တို့ကိုတင်တာကျွေးမှာဆိုခင်ဗျားတွေရောချက်ပြီးသွားတယ်ချက်ရတယ်မလားကျွန်တော်ကချက်ပေးမယ်။ပိုင်လည်းမစားသေးဘူးနော်။ဟုတ်ချက်ပြီးပါပြီ။ဟိုခိုးလေး။ဟဲ့။ဒီနာစားမှဆိုလည်းငါးပိုက်ထည့်ရရင်သွားလို့လာမယ်။လမ်းမှာလည်းငါပါနေနေ။ဟာ။စင်တူစွဲခဲအိတ်ခံလား။စင်တို့ဆွဲအောင်ခေါ်လိုက်ပြီ။ဟေ့အောင်ဆွဲနည်းနည်းလုပ်လို့ကွာဒီမှာအားလုံးပြင်မိနေပြီ။စီတူဒါအချင်းချင်းတက်တက်ငေါငေါဟင်းကြိုလေဒါကြောင့်ငါဖဲဟိုလေးမြုပ်တီးဆက်ဆက်လေးနဲ့နှက်ထားကြည့်ပြအခုပြန်မင်းတော့ရတယ်နော်အဲ့တော့ကိုကပြောတာပေါ့အပြင်မှာပဲတော့စားပါအာရပါရဲ့ဟိုအဲ့လောက်လည်းမဟုတ်ပါကံကောင်းလို့ဘောကံကောင်းလို့မာယိုလေနောက်ကိုအဲ့အိမ်နဲ့ဝင်ဖို့လုံးဝမကြိုးစားနဲ့အမလေးမဝင်ဘူးမဝင်ဘူးနော်အဲ့လောက်အသက်ရှူကြက်ရတဲ့အခန်းချင်းလေးတဲ့ကိုနော်နောက်ကနေဇွတ်ဆွဲခေါ်တယ်ငါတို့မဝင်ဘူးဟဲရှုပ်ကလေးလားသလောက်နော်ဟဲဘာလို့ဒီလောက်ဒီရင်းကြီးတွေစားပြီးအမလေးအဲ့လောက်နန်းဟောင်းနေလည်းမသိဘူးအမ်ပါအမ်ပါကောင်းနဲ့အဲ့ဒါမမဆက်ဆုချင်တာကိုကို့အပြစ်နဲ့ကိုပဲလေသူများဘဲကိုလည်းမဟုတ်ကဟုတ်ကဆွတ်ဆွဲသေးရဲ့အမလေးငါတော့လေအေးဒညင်းဒီအနံ့ယူလေအခုအချိန်ဒီနှကောင်းနဲ့ရအောင်မထွက်သေးဘူးအမလေးမလေးအန်ဂျလာပြီနော်ခေါင်းနဲ့မူးလာပြီမာကြီးညူပါရောလေအေးဒညင်းဒီနဲ့ဝတ်သားဆိုလို့ရှိရင်တသက်လုံးကိုမစားတော့ဆုံးဖြတ်ချက်ချပြီးသွားရေဟဲ့ငါတို့လေဒီတိုင်းလုပ်လို့မရတော့ဘူးတိလားငါတို့ရဲ့စုံစမ်းရေးကော်မရှင်အဖွဲ့ကလေတခြားကော်မရှင်အဖွဲ့တွေလိုပဲလေဟဲ့အဖြေလည်းမပေါ်မင်းနဲ့လေဝိလေကြောင့်ပဲဖြစ်နေပြီတိလားအဲ့တော့ဟဲ့နင်တို့ရဲ့ကြံ့ကြပါအောင်ဟဲ့လုပ်ကြပါအောင်ငါတို့ဘယ်လိုလုပ်ကြမလဲလို့မမရေဘာလို့ကြံ့အောင်မလဲမမတများရုံလေဝင်းဝင်ခဲ့ပြီလေအဲ့ဘာတွေးလို့လဲတမီးပြောပါတယ်စီတူရောဆွဲဟွာယောက်ျားပါဆိုနေမှာမမကမဟုတ်ကဟုတ်ကကြီးဆွတ်ဆွဲတာကိုမဟုတ်ပါဘူးဆိုနေမှာပဲဟဲ့ကြည်ပြားရဲ့နေစမ်းပါအောင်မာကြီးပြောလည်းဟုတ်တယ်ဒီကိစ္စကလေဒီလိုမျိုးလိတ်ခဲတင်းတင်းနဲ့အချိန်ကြာကြီးဖြစ်ပြီးဘာမှလည်းသိရမှာမဟုတ်ဘူးเนาะအဲ့တော့ညူတို့ရဲ့စုံစမ်းစစ်ဆေးကော်မတီကို view ဟာပြောင်းကိုပြောင်းရမယ်အချိန်တန်ပြီအဲ့ဆိုနင်ကဘာပြပါလဲမင်းပြောစမ်းဒီတစ်ခေါက်ကတော့ငါတော့အပိတ်အချောက်ဒီလိုဖြစ်မှာဖြစ်မှာเนาะလွယ်လို့လုံးဝမဖြစ်ဘူးเนาะဒီတစ်ခေါက်တော့မာကြီးရယ်မာကြီးလည်းကြားဘူးတယ်မလား
လူတွေအကြောင်းသိချင်းသူတို့နဲ့ခီးသွားတာတဲ့အဲ့တော့ညူတို့သိချင်းတဲ့သူတို့နှစ်ယောက်ကိုညူတို့သွားမယ်ခီးမှာပေါအောင်ခေါ်လိုက်လေအဲ့တော့သူတို့နှစ်ယောက်ကြာဘူးပေါ်တို့ပေါ်ပြီပေါ်မဟုတ်ဘူးလားမာကြီးဟာညွန့်နှုတ်ပါဟုတ်တယ်ဟုတ်တယ်မိုင်းမိုင်းအဲ့လိုခီးထွက်ဖို့ကြာမှဖြစ်မှာနော်အမလေးကြမ်းစရာမလိုဘူးရေကန်တင့်ကြာအတင့်ပဲဟန်ချလိုက်တော့ငါညမတို့ရေမိချီဗျာဒီတစ်ခေါက်ခီးမှာညီးကောင်တွေကဘာဆိုလဲဆိုတာငါလေလုံးလုံးကွဲအောင်ညို့ပြမယ်ဟုတ်ပြီလားမြင်းမြင်းမတ်ထားเนี่ยพาเรียนวินပြောနေရတယ်။မင်းကဝင်စီစရာမင်းကိုနေဘာချင်နေရလဲ။ဟုတ်လေဗျာ။ तू နဲ့ကျွန်တော်နဲ့ပေါ်ရည်လေးဗျာ။ तू နဲ့ကျွန်တော်နဲ့တူနေရဘူးသူဘာထိခိုက်လဲ။ငါ့ကိုချိခိုက်တယ်လေ။ငါ့ကိုချိခိုက်တယ်။ဒီခရီးစဉ်မှာအဆအဆရရငါစီစဉ်လာညမသိလား။ငါကြွေးရပဲစား။ငါ့ကိုပြန်မပြောနဲ့။နော်။ဟုတ်ပြီလား။ဒါစီကံ။ဟာခမည်းရဲ့စီကံဆိုတာကြီးอ่ะခမည်းကိုဂျိုးတွက်ဗျာ။နော်ကျွန်တော်နဲ့ तू เนี่ยညကြရင်ကြောင်ညာကိစ္စအတွက်ဝစားကိစ္စကြီးတိုင်နေစရာလည်းရှိသေးတယ်။ဟာဝစားကိစ္စတိုင်မယ်မာလေ။ဒီနှုတ်ရုပ်တိုင်းကျင့်ကြမှာညနာပြင်းညနာညတော့ခင်ဗျမယိုင်းနိုင်လားဗျကျွန်တော်ကယောက်ျားစစ်ဗျယောက်ျားစစ်ညဖေရစစ်လိုက်တဲ့ယောက်ျားဟဲ့ငါဖဲဝင်အောင်ငါအားနာရတော့ဒီကုန်းနေမှန်တယ်လည်းပြန်ကြည့်ပါဦးကြည့်တယ်ကြည့်တယ်မှန်တယ်ကြည့်တော့ကျွန်တော်ကလှတယ်လေခင်ဗျားလို့ဖားမျက်နှာနဲ့ဝက်ကိုလုံးမဟုတ်ဘူးခေါင်းပေါ်မှာလည်းစင်ချီးပုံကတင်ထားသေးဘယ်လိုကူရောညတိချမှန်လည်းပြန်ကြည့်ညကအိမ်မှာမှန်ရှိပြီမှန်ကြည့်စေးမဝယ်ဘူးလားဟလာညင်ကြတော့လေအချင်းသားဆွဲကျူးနေလေဘာလဲမြစ်လင်ကိုလူညီမှာဆိုလို့နားနေရလားဟာကောင်မဖြတ်ဖြတ်လူဖြစ်နေတယ်တတော်မှန်ရင်းတာပဲဟဲ့ရိုင်းရလေခမည်းတော်လေတဏှာရင်းငယ်ရရောက်ပြီးတငယ်ကိုခန်းနဲ့ဆွဲသမှုစ조사နေတာဒီလူဘာမဝါနဲ့နော်ညီငါကိုလူဘာမဝါနဲ့နော်ကျွန်တော်လှမ်းအောင်တိုင်လိုက်မလားမတူစားရေးလို့နောက်ဒါမျိုးလာမလို့နဲ့နော်မော်ဒယ်လောကမှာညီလုံစားလို့မရအောင်ဟဲ့အိမ်တိုင်းမှာကြောက်အောင်ညီငါကိုဘာမှတ်နေလဲအမလေးကျွန်တော်ကလည်းအိမ်ထိလာပြီးတော့သင်းချိုင်းမြင်နဲ့ပတ်ချလိုက်ပါလေအတန်းချလိုက်တာအတန်းစားမှာအတန်းစားမှာဟဲ့ဘာမှမျက်နှာရှိနေလို့ညီကိုခွင်းလွတ်ထားတာမဟုတ်လို့ရှိလို့ရှိရင်ညီကိုတရားရုံတက်တယ်တရားတရားရုံတက်တယ်အဲဩတာပဲဟဲ့လိုက်သွားလိုက်သွားကြည့်မနေနဲ့လိုက်သွားသွားအာ။အမေ။အ။ဘာလို့လဲ။ဒီတော့ဟဲ့။ဒီကမစား။အာ။ဟိုအော်လီရက်ကွက်ချောက်ရယ်ရှင်ပြီးတက်မိတာဟွာမှားတာ။ပျော်ရလေးတောင်ပြတ်သွား။ဘယ်လိုဟာ။ဟာ။ဒီကမလို့။နူနူ။ရှင်။ငါနေကိုခေါ်လာတာလေ။အစီနဲ့ဇွဲကိုကြည့်ဖို့ခေါ်လာတာဟုတ်ပဲဟုတ်မလဲဟဲ့ညက်ဒီလာပြီးလင်းထောင်နေတယ်မင်းတို့ကလည်းတမျိုးပြောတာဘာလဲတကယ်မရှိပဲသူတို့ကတော့မပေးစားပါနဲ့သူများပဲကိုခုံချိုးမြင့်ချိုးနေတယ်ကဲဟဲ့အမလေးကိုင်ပါတတ်တယ်ဟလားပြကိုပြပါတတ်တယ်ပြခြင်းလို့လို့လဲညရဲ့ကောင်းနဲ့ကောင်းကိုငါတို့ရဲ့အကုန်လုံးကဒီနေ့ပြောရအောင်ခေါ်လာတာလေမကြခင်မှာညကောင်းနဲ့ကောင်းရဲ့ဇက်ရုပ်ပြဘူးပေါ်တယ်လို့ပေါ်လာလိုက်မယ်ညစောင့်ကြည့်ဟုတ်တယ်ဟုတ်တယ်ခုနကမော်ရပိုင်းညကလည်းလေမနှုတ်ရဲ့ကျေးဇူးကြောင့်ငါတို့ရုံလုံးကုတ်ကုတ်ကိုဝင်မြင်ရတာအမှန်လေပြောလိုက်အခုဇွဲနဲ့စီသူကရောအဲ့လိုဖြစ်နေဘလို့လို့ဟာတင်းနေလာပြန်ပြီအဲ့ဒါပဲပြောနေတာဇွဲနဲ့စီသူကဘာဖြစ်ရမှာလဲဘာဖြစ်ရမှာလဲနေပါလို့စွန့်ညင်းနေရတယ်ဟမ်အခုကမော်ရပိုင်းညအကုန်လုံးကဒါရေးကြီးရငါတိထားတာဟုတ်ကဲ့
ဝါရဲဝိုင်းနေကောင်တော့အဲ့လိုကြီးလည်းမဟုတ်ပါဘူးမကြီးလေဖြစ်ရမယ်ဖြစ်ရမယ်နော်နေ့အကောင်စီသူနဲ့ဇွဲကနှစ်ပင်လိမ့်နေတာအေးမနေ့ညညရှူတင်မောကြိုင်သူတို့ရုံလုံးနဲ့အကုန်ပေါ်ပြရနေကြီးတော့တမီကြီးလီလီလျောင်ကြီးဒါကမီမီလျောင်ကြီးဒီကဘူးဘောကြနေလို့အာယာယောက်ျားကြီးယောက်တော့ယူထားလိုက်ကိုရိုကြီးကိုရိုလေးဆိုတော့လူတွေเออปุ๊ดเนี่ยดูนี่ก็ไม่หลอกเลยนี่ต้องชิมมาก็ไปเลยป่ะโหมาเย็นลูกชิမင်းမဆိုတာဒီလိုပဲကွာအကြောင်းပြချက်ရေးရမရှိရင်ထပြီးစိတ်ကောင်းနဲ့စိတ်ကောင်းတာမင်းချုပ်ဝတာနေလားဒီမဆိုရင်နေဘာမှမသိဘူးနဲ့ဝင်မပါနဲ့တော့ဒါကတော့ညောင်ရဲ့ကိစ္စကြည့်ဗျာစားကြရှိတာစားခလေးကလားလောက်တယ်မလုံးနဲ့နော်ဟဲ့စီလို့ဥမစားမှာလားအော်ဟုတ်တယ်ဗျာဟဲ့ဇမီဟဲ့ညောင်ကြရင်ခံနေလာခဲ့နော်ဘာလို့ရှိရဲဘာပွက်လဲအော်ရှမ်းပြီရှမ်းဆွဲကြမယ်ပိုက်ပိုက်မရှိဘူးရှမ်းဆိုကုန်မလီဟဲ့ငါတရားလုံးရှိရပဲဒူးဆိုလက်ပေါက်ခဏတော့ဟဲ့ဆွဲမိဟင်ဟုတ်ပါပြီလားခုဆိုသွားတော့မယ်နော်ဒီလိုဟဲ့ညရှုံးတာဘောကဖတ်လို့မဟုတ်ဘူးဟဲ့ဆွဲမိဒီနေ့မေကခုမားပဲတည်ရောပဲတောက်တောက်မဟုတ်ပါဘူးဗျာသူတို့ဒီလိုပဲကျွန်တော်တို့သူတို့ line သွင်းနေတာဘာမှလည်းမသိပါဘူးဟဲ့သူတို့ line သွင်းတော့လဲနင်တို့ line မဝင်လိုက်ပေါ့ဟဲ့လေဟုတ်တယ်မလားအစလွယ်လွယ်လေးဟောဟုတ်တာပေါ့ဇွမ်းမေတို့ကလေပွင့်ချင်နေတာကြားပြီဟုတ်တယ်လို့ဇွမ်းမေခင်ဒါပေါ့စီမရဲ့နင်းဆိုဒီမှာလဲကြည့်ပါဘာဖြစ်ပြန်တော့လဲကွာဘာဖြစ်ရမှာလဲရှင်တို့ယောက်ျားမဟုတ်ဘူးလားဘာလဲဇွမ်းမေတို့အစီလို့ဆိုတာအဲ့လိုမခေါ်နဲ့ကြည့်ပြမကြိုက်ဘူးဒါနောက်စီရလားဘာဖြစ်တာလဲကြည့်ပါငါတို့ဒီလိုပဲရင်ကလေးကစအောင်နေကြအောင်အဲ့ဒါအရင်ကခေါ်တာလေအခုမခေါ်နဲ့ကျမမကြိုက်ဘူးအခုစီတို့ကကျမရဲ့ရည်စားအဲ့တော့ကျမကြိုက်တာပဲလောက်ပါမယ်ရှင်းပါကြည့်ဗျာဒီ coffee wine မှာနင်ရီးစားကိစ္စဖြေရှင်းနေအောင်ငါလာပြီးထိုင်နာထောင်နေမှာမဟုတ်ဘူးငါ coffee လာတောက်တာဘောပေါက်တယ်နော်ဟုတ်ရောက်စီမင်းရီးစားမင်းကြည့်ထိုင်တာနော်မင်းတို့ဒီမှာညှိတာလေငါ့ကိုတက်လို့လာမဲနေငါစိတ်နဲ့တွေ့တော့တွေ့လေအခုတွေ့မယ်လေနင်ကကြည့်မရကြပြီငါတို့ညောင်ကြိုင်နေကဝင်ရှုပ်နေရလေဟာရှုပ်တယ်ဟဲ့လားရှုပ်တော့ဘာဖြစ်လဲကဲတော်ကြပါတော့ဟဲ့တယောက်တောင်းနေဘလူကြီးဖြစ်နေကြတယ်coffee wine မှာအစားတောက်ပြက်တယ်ခါပဲဘိုင်းကြောင်းလိုက်လေကြည်ရတော်တော့တော်ပါပြီအဲ့ကောင်မျက်နှာကြည့်ပြီးတော့အစားလုပ်မှာပါကြည့်ပြ
ပြစ်တာလဲကွာကိုဘာလို့စိတ်ဆိုးနေလဲကိုဘာလို့မီးလို့လဲရှင်ကျမကိုယူဆိုင်လို့လားကျွန်တော်ညောက်ပဲလေလုံးထွေးဝေးနေနေကြရေကူးခန်းထဲမှာလဲလေပျော်ပါးနေလိုက်ကြမိုးမမြင်သေးမမြင်နဲ့ရှင်ကျမကိုယူဆိုင်လို့လားအဲ့ဒါမကြင်တတ်တာရှင်းပြီလားအဲ့လိုမဟုတ်ပါဘူးကိုကပျော်လို့စော့လေကြီးပြားကိုယူဆိုင်တာမဟုတ်ชีจีบาชื่อเหรอเอาไม่รู้ล่ะจีบาก็เลยกูฉิดตัวเนี่ยคีดูตัวมาเลยสุบิ๊ดเปาะหนีไล่อ่ะชื่อก็เลยซวยโอ้จม้าแทบปูบิ๊ดกยู้ไส้เด้บ้าเลยชื่อเนี่ยซวยเนี่ยอ่ะยี้ซ่าเลยล่ะล่ะจีบาเมียกว่าอยากจ้าจิโอบ้าผิดล่ะเลยไม่ติไม่ติชื่อเนี่ยไอ้กองอ้าลงอ่ะไอ้หลุเว้ยทีนี้จ้าอะกูจีบาบาไอ้หลุทินจินล่ะพี่อ่ะม้าหลุล่ะจีบากูเนี่ยซวยเด้မဟုတ်မှန်းကွာဒီမှာကြည်ပြားတယောက်တည်းအဲ့ဒါကိုထင်နေရမှာမဟုတ်ဘူးမမတို့အားလုံးကလည်းရှင်းနဲ့ဇွဲနဲ့ညားနေလို့ထင်နေကြတာကြည်ပြားကလည်းလေနင်အင်မီရောမယ်အင်မီရောမယ်အချက်ကိုလင်တော်ရောမယ်လို့ပဲပြောနေတာသိလားလွဲပြန်ပြီကွာလွဲပြန်ပြီကြည်ပြားမှာဖြစ်နေစီသူကဂိမ်းမဟုတ်ပါဘူးအချက်မဟုတ်ပါဘူးယောက်ျားစစ်စစ်ပါဆိုပြီးကာဗာလုတ်ပြီးနေကြားလာပြီအခုစီသူနဲ့ဇွဲနှွဲခါပြီးပြောလိုက်တော့ကြည်ပြားစိတ်တူတာပေါ့ပြီးတော့လေမယောကလည်းဘယ်လိုဖြစ်မလဲအကောင်တော့အထင်မှားဆိုင်ဖြစ်ကုန်မှာပေါ့ကြည့်ပြကိုယောက်ျားစစ်စစ်တိလာမင်းတို့ချစ်လုံးလို့လေမရရအောင်လိုက်ခဲ့တာဘလို့တော့ပုံးပါလေဒါစီတူဘက်ကဘေးမြုံစီတူစဉ်းစားကြည့်ပါလားအဲ့ဆိုလို့စီတူကိုလေအပြောအဆိုအနေထိုင်စင်စင်မလို့ပြောရလေဟုတ်အဲ့ဇွဲဆွဲကောင်နဲ့မပေါင်းနဲ့ရောကြည့်ပြဘလို့လို့မပေါင်းလို့ဖြစ်မှာလဲကွာဇွဲဆိုတာကိုယ့်ရဲ့ချစ်ဆုံးငယ်တငယ်ချင်းဟာအဲ့ဆိုလို့ရှိရင်တငယ်ချင်းကတငယ်ချင်းလို့နေပေါ့မျက်စိနှာအောင်တော့မနေနဲ့လေဟုတ်ပါပြီဗျာနော်ကြည့်ပြမကြိုက်တာဟောกูไม่หลุดหรอกกูใส่มือสงเลยเนาะน้องตีช้ามาดิตรุเนี่ยง้าโหง้านี่อ่ะมันผิดไหนมาอ๋อมาอีเหมะห่อป่าวมาอีอ่ะนี่บ่าวจิบีเปียวอ่ะကြည့်လေစိုးစိုးရပဲသူတို့အမလီအပြောဆိုလေအကုန်ပွင့်နေကြပြီလေအမလီအစီဇွဲဇွဲလို့နေ့အရှိမတွေပေါ်တင်လုံနေတာလေမမလည်းသူကယောက်ျားစစ်လို့နောက်ရဲတာပေါ့ပုံးနေရဲသူဆိုဘယ်နောက်ရဲမှာလဲဟတ်ဆောင်နေမှာပေါ့မမလည်းကြည့်ရဲရေဆွတ်ဆက်ပြောနေနေအဲ့ကြောင့်နောက်ရှိနေလို့လေနေ့ကောင်စီသူကမချောက်ဘူးဆိုလို့ရှိရင်တော့မှသူနဲ့တွေ့သူတင်ငယ်ချင်းဇွဲဆိုတာ696နေတာဟုတ်လို့လေဆိုတော့ဇွဲရပဲနင်တို့အတွဲကိုမကွဲကွဲအောင်ကပြရပြလိုက်လို့ရမဟုတ်ဘူးလားဟမ်ဟုတ်တယ်မမကြီးအဲ့ဒါလည်းဖြစ်နိုင်တာပဲဟုတ်တယ်မမကြီးအဲ့ဒါဆိုလို့ရှိရင်အဲ့စီသူဆိုတဲ့အကောင်ကတကယ်ယောက်ျားစစ်ပေါ့အဲ့ဒါကြောင့်မို့သူကမင်းကလေးကြီးစားကိုထားရတာအဲ့ဒါကိုဟိုဇွဲခင်မေဆိုတဲ့အကောင်ကလိုက်ပြီးတော့မနာလိုတွေဖြစ်မခံမရနိုင်တွေဖြစ်ပြီးတော့ကြည်ပြားနဲ့စီသူကြားထဲမှာဝင်နှောက်နေတာအဲ့လိုတွေဝင်မွေပြီးတော့လေသူတို့နေရာမကွဲကွဲအောင်ခွဲနေအောင်မဖြစ်နိုင်ဘူးလားသိဖြစ်နိုင်ရပေါ့ညီလာရဲ့ခုနအားလုံးနဲ့တွေ့ရပဲဟာကြီးကိုချီပြောက်စားတော့ဝါတော့ပဲမျက်လုံးကြီးနဲ့ကြည့်ပြီးရမ်းနေလုံးနေတာလေဟာဟုတ်ရောကောင်းတယ်ဟုတ်ပါတေးချတယ်အခုတေးချသွားပြီ तू ကချီပြောက်ကိုပြိုင်ဘက်လို့ तू သဘောထားတာအခုတော့အားလုံးရှင်းသွားပြီလေ तू ကငါ့ညီမလက်ထဲကနေစီသူ့ကိုစနိုက်ကျော်လုံလို့မှန်တယ်ဟုတ်ပါဟုတ်လားစနိုက်ကျော်ဆိုတာဘာလဲဟာนี่ด่าเลยอ่ะไม่ติดหูล่ะสไนเจอร์สว่าอฉอก้าวมาอีรอเกลู้จ๋าเอาပြောอ่ะมาเอ้าพาสกายเลยอ้าวมันหนูจะมาปูชุบกုံนี่บายแล้วไม่ติดหูชุบสิเนี่ยนี่ดิแกงั้นนี่มามันหนูสกาน้าเลยมาหมูแกมาไปป่ะแมโอ้ตูပြောจินในตะบัวกว่านี้เนี่ยซวยเนี่ยอะกูเหลลุบัดนี่ผิดนี่อ่ะအဲ့တော့စနိုက်ကျော်ရယ်ဆိုတာကြီးရဲ့လက်ထဲမှာရှိနေတဲ့စီတူးကိုဇွဲခင်မေကနှိုက်ကြီးနှိုက်စားတော့ပြောတာဟေးသိလားမလကလည်းဘာပြောနေရလဲအနာရှက်ဆရာကြီးမပြောပါနဲ့ဟဲ့မပြောလို့မရဘူးပြောတော့ပြောရမှာဇွဲဆိုတဲ့ကောင်ကအပုံးနင့်စီတူကယောက်ျားဆိုလို့ရှိရင်ဇွဲကအောက်ကစီတူကအပေါ်ဟာအပေါ်ရင်အောက်တည်းဆိုတာဘာလဲတိတ်ဆန်းမြင့်ကြည့်ပြဒါနင်တိကမကိစ္စမဟုတ်ဘူးစီတူဆိုတဲ့အကောင်နဲ့ဇွဲဆိုတဲ့အကောင်ကမရှင်းမရှင်းဖြစ်နေရတာသိချပြီမမကလည်းဇွဲကမရှင်းမရှင်းဖြစ်နေရပါစီတူကလေသူ့ကိုယ်သူအမခံပြီးဝါကြီးဘသူနဲ့မှလည်းမဖောက်ပြန်ဘူးလို့လည်းကတိပေးပြီးသွားပြီသူတို့ညကတဟော်တယ်တခန်းနဲ့တကရင်းနဲ့အတူတူနေကြတာလေအေးနစ်စီတူကိုဇွဲဆိုတဲ့အကောင်ကကြက်ရင်းချစ်လိုက်ရင်ဘယ်လိုလုပ်မလဲဘလို့ဘလို့မမကဲကြည့်ပြရဲဘာပြောချင်တာလဲမင်းကလေးတွေကိုမတရားကျင့်လို့ရှိရင်မဒိန်ကျင့်တာလို့ခေါ်တယ်
ယောက်ျားလေးတွေကိုမတရားကျင်တော့တဒိန်ကျင်တော့ခေါ်တာပေါ့ဒါဆိုသူသူရေတိုင်နေတော့မှာပေါ့ရေတိုင်နေတော့မှာအဲ့တော့သူရေတိုင်မနစ်ခင်လက်မတင်လေးကိုငါတို့တွားပြီးကယ်မအောင်ရမှာမိုင်းဤလာလုပ်ငန်းစားကြပါပေါ်ကြ။ကဲ၊ဦးစားမြေမြေလဲကเดี๋ยวบลาเปี่ยวเลยวะจ่าเลยเนี่ยนะมีเหรอวะไหนรอเดี๋ยวเอาตัวเลยวะทีนี้มองมาก็ไม่ล่ะใจหมองอ่ะทีนี้จะเจอเนี่ยก็เอาไปซวยชวนเลยอะตักโหมั่นๆเนี่ยแล้วเนี่ยนี่เดี๋ยวเป็นสกาวหมดเลยป่ะบ่เหรอฮะงั้นจะไปไหนเนี่ยโพสิชั่นไม่มั่นกูแล้วกูก้าวออกมาท่าเลยป่ะดูกูอ่ะเอ้มีโพสิชั่นไม่มั่นมีค้านอ่ะเนาะဘာလို့ဟောအဲ့ဒီကြကြီးနေလေလေဘာလို့ဖြစ်လဲလို့ဒါကြည့်တာအဲ့ဒီဒီတိုင်းဆိုတော့ဟောဘုံဘုံနေလားဟိုလေအကတ်ကလာရိုးတို့အပြားချားနေဟောဟိုလေဟိုအိုးတတညမင်းတိုက်နေလားဆိုလေဟောဟောဟောကောင်းနေတာကြည့်ရအောင်ဆက်ရလာကြည့်တိုက်နေချားလို့တညမင်းရောက်နေလားဒီခက်တယ်မိဘခင်ဗျားတော့ဒီချိန်ပါလာတော့အော်ညာကြီးမင်းရဲ့အပြင်းရပငယ်အော်မိုင်းလမ်းလျှောက်ထွက်လာပြောလေဘိုက်ချောင်းဘိုက်ချောင်းပါအဲ့ထက်လာဘိုက်ချောင်းလာလို့ဘယ်လိုလဲလာလာတော့ကိုလုံးလေးဗျာမနေဆိုးတော့ဆက်လို့လीအဲ့ကိုကိုဆက်လို့တော့ကြည့်နေမယ်ဟောပြန်ပါပြန်ပါပြန်ပါလုံးရရှိသေးတယ်ပြန်ပါပြန်ပါငါကြတော့
ာနော်ဟုတ်တယ်ဟုတ်တယ်မာကွန်နိုင်နိုင်ကျင်တော့ပါအော်ဒီလာပြီပါလေးရဲ့ကျုပ်လေးဒီကနေ့ရွေးရင်ဟုတ်ပါမယ်အေးဆက်ဆိုင်လုံးရယ်အော်လေးဘယ်လောင်ရိုက်နေတဲ့ညာလေးမင်းကြီးဟဲ့ train and the shoe shoe နိုင်ဟုတ်ပါအေးချင်းအေးဆက်ဆိုင်လုံးရယ်ဆိုတော့နည်းနည်းစောင့်နိုင်မယ်လေကွာတ냐လုံးခိုင်စားမှုသူတို့ဖမ်းအောင်ဖမ်းချင်တယ်ဒီလား။အော်တောင်းချင်တာလား။မင်းအရင်စောင့်ချင်တယ်ဗောဟာလား။သူ့ကြောင့်ပါ။အေးဒါရောညာစောင့်နေတာလူမော်ရဲ့။လူမပါပြီးမရိုက်ချင်ပါဘူးဆိုမှနေရလေ။အမလေး။ငါရဲ့ high society တွေတိုက်ပြတ်တာပဲ။တို့ပြီးအခန်းထဲပြန်တော့မသွားမယ်။ကောင်းမင်းတို့တည်ပြီလားကွာနင်းညာစီတူနဲ့ဇွဲလို့ခံအောင်ပိတ်သက်ကောင်မလေးတွားချောင်းကြလို့ရယ်မော်ရယ်ဘွားနေချောရအမြင်ဘူးလို့ရယ်ကွာဟေးတကယ်လားအသားကြီးอ่ะအာတကယ်ပေါ့ကွာအေးခန့်အတူပြောတာပဲဟာအဲ့ကောင်မလေးမလွယ်ပေါ့ကွာယောက်ျားလေးခန့်ဝေးမကြောက်ခဲမကြောက်တွားချောင်းရတယ်လို့အေးကွာယောက်ျားလေးခန့်ကိုချောင်းနေ main clay လို့ကြားမကြားဘူးပါအဲ့ချိန်မှာဇွဲနဲ့စီတူကခေချိုးမဲ့ချိန်တက်တက်တော့ကြူတာကွာဟာဘိုးကောင်ကြီးကပန်စတိုင်ပေါ့ကွာဟာဒါဆိုဘောင်းမီရောပါလာဘောင်းမီပါမပါတည်ကျင်တော့မင်းရမြညာချက်မှာတွားချောင်းကွာမင်းငါအော်လီများထင်နေလားမသိဘူးအဲ့ညံတော့သွားမယ်မိုင်းတို့ကဇွဲနဲ့စီတူမတင်ကြလို့ဆိုပြီးလာချောင်းကြတာဟိုအဲ့တို့ကတကယ် sorry ပါကိုတီးပြီးသားပဲအဲ့လိုမျိုးဝုန်းနဲ့တိုင်းနဲ့ဝင်လာတယ်ဆိုတော့ဟာဘာကြောင့်လဲဆိုတာဘယ်လိုလဲအခုတော့ယုံသွားပြီလားဆွဲနဲ့ကိုနဲ့ကတငယ်ချင်းတွေပါဆိုကြည်ပြားယုံချင်ပါရဲ့မာကြီးတို့ကမယုံတာပါဒါပေမဲ့လေဟိုဆွဲတော့တိတ်မတင်ကောင်းစီတို့အရင်လိုက်တဝင်တူနေသလိုပဲအဲ့လိုမဟုတ်ပါဘူးကြည်ပြားရဲ့ဆွဲကအဲ့လိုပဲအရင်အစနောက်တက်လာပြီးတော့သူနဲ့ကိုနဲ့ဆိုတာအတူတူနေလာတာတော်တော်ကိုကြားနေသူ့ကြောက်ကိုကောင်းကောင်းကြည့်တာအရင်ကမဟုတ်ပေမဲ့အခုဟုတ်ချင်ဟုတ်မှာပေါ့။ तू อ่ะလေစီတူပေါ်အရန်တန်ရောစင်ရှိပြီးတော့ကြည်ပြားရှိကိုပါလာမှာအရန်နှမျောနေရပုံမယ်နော်။အဲ့ဒါကြောင့်လည်းလိုက်နှောက်ရှက်နေရဖြစ်မှာပေါ့။ကြည်ပြားမဟုတ်ပါဘူးဆိုပါနော်။ဟော तू စိတ်ထဲမှာရှိရအောင်စီတူကဘယ်လိုသိမှာလဲ။တော်ပြီကွာတော်ပြီ။စီတူဆွဲနဲ့လုံးဝမပေါင်းရအောင်။စီတူစိတ်မချအောင်။ကြည်ပြားစိတ်မချအောင်စိတ်မချဘူးဆိုရင်ကိုရိုးလက်ထပ်လိုက်ရအောင်လေကိုရိုးသာလက်ထပ်ပြီးသွားပြီဆိုရင်တယောက်နဲ့တယောက်ပိုင်သွားပြီအဲဆိုရင်ဘယ်သူမှလူမှလည်းမစိုးရဘူးကြိမ်ပဲဆိုတာလည်းရှိတာပေါ့စီတို့ဒါနောက်ဆရာမဟုတ်ဘူးနော်ကိုသိပါတယ်ကိုမနောက်ဘူးကိုရိုးနေပြီးတော့ပြန်ရင်တရားရုံးသွားပြီလက်ထပ်လိုက်ရအောင်တကယ်နော်စီပြားကလည်းစီတို့လက်ထပ်ဖို့ရည်ရွယ်ပြီးချစ်တာပါသာဆိုကြည်ပြမရေဖွင့်ပြောလိုက်တော့မယ်လေကြည်ပြနဲ့စီတူလက်ထပ်တော့မယ်လို့နီးစမ်းပါဟောမင်းတို့လက်ထပ်တော့မယ်ဟဲ့လားဘာလဲဟာတေချာစဉ်းစားပါဟောမင်းတို့တယောက်နဲ့တယောက်တည်ရတော့လာပိုင်းပဲရှိသေးရတယ်အဲ့ဒါဟိုအခုကောက်ကင်ကြီးကလက်ထပ်တော့မလို့လားတေချာစဉ်းစားပါဟောဒီမှာဆိုဒီကိစ္စနင်းနဲ့ဘာဆိုင်လို့ဝင်ပြောနေရလဲငါတို့ညလက်ထပ်မှာนี่เสียงหาขึ้นมิวเจ็ดอยู่ยากออกมาล่ะหอบมาตัวตะเกเฉ็ดมาซ้องเผ็ดพี่ตัวมะหอบได้อยู่เลยกว่ามิ้นรู้ซ้องเผ็ดตายังเมียนเลยมิ้นรู้ซีซ่าตะตะเราบล้อมมาจ่าได้อ่ะมะหอบเลยอ่ะเราเตี่ยวช้องเตี่ยวตองกางๆไม่ตีอ่ะมิ้นรู้อ่ะเล็ดแท้เหมือนซื่อรอไอ้หนองนี่อ่ะบ่ามาจ่าชิแค่มาหมูซ้วยกล้วยมาเว้ยရှင်တော်လူပေါင်းပါပါလားသူနဲ့ကျမနဲ့လက်တောင်မထက်သေးဘူးဘာကိုယ်ဟဲ့မယ်ဟလားရှင်ရဲ့စိတ်ထားလေးတော်တော်ရုံမှကောက်ကျစ်တဲ့သူပဲဟာငါကပြင်လာနဲ့ပြောနေတာမင်းတို့ယူပြီးတော့မှစိတ်ဆင်းရဲမှဆိုလို့အဆင်ပြေဖြစ်မှဆိုလို့ငါတားနေတာအိမ်တော်ကြီးကိုမင်းတို့အဲ့လိုလွယ်လွယ်လုပ်လို့မရဘူးလေဒါတဘောလုံးနဲ့ဆိုင်တဲ့ကိစ္စနေစမ်းမအောင်အဲ့ဒါကျမရဲ့ဘဝရှင်ဘဝနဲ့ဘာဆိုင်လို့လဲ
She abu the pia da mama bao. She in below da da jamaro shu ma. Sidu. Dia bian ye jamaro le tan. She ma jin na le tei lai. Ma mei you zhao men ma le bao. Ma ru kei sa ren bu ma bao. Mei bao lai dai guo bu wei xiao gong. Di di ka ro tu sai dan ja lou ba. Mei ya tu o xiong bei ta le. พี่อ๋อแม่ตุ๊กไข่เนี่ยไดลงมั้ยป่ะมียูเนี่ยพี่เป้อะงาเกษตรงาตู้เฉ็ดมิ้นโนงาก้าวสิจินโลเปียวเนี่ยพี่โดมาเมนโนหนองดาไม่อ่ะพี่พานี่อ่ะเอ้าจ้างได้อยู่มั้ยฮะล่ะ ဟုတ်တယ်ဟိုကောင်ဆွဲဆိုတဲ့ကောင်မကျင်တဲ့လို့ယူမှာစီတော့ကြည်ပြောက်အရင်ချစ်တယ်လေသူချင်ပြီးပြီလေမပြီးဘူးမပြီးသေးဘူးเนาะနေယူမဲရောက်ကြတာတခြားရောက်ကြတာမရှင်းမရှင်းဖြစ်နေရလေနေနဲ့လက်ထပ်ပြီးမှတခြားကြတာညားနေပါလေဆိုမှငါ့လိုနေအချက်တစ်ခွဲကျိုးနေဖြစ်မှာလေဟုတ်တယ်ကြည်ပြားနေဘာဖြစ်လို့အဲ့လက်ထပ်ဖို့ကိစ္စဘာဖြစ်လို့အဲ့လောက်တော့လောနေရလဲဟမ်ငါအကုန်လုံးစုံစမ
ซวยเนี่ยญาณนี่ล่ะลิเมียฤทธิ์นี่น้าไม่ป่าวล่ะฮะแม่แหละเยอนุปัญญาเชสราทีโลเมกอลาหาลาถั่วมาเลยตุ๊ญาเปียไหนชုံเลยซุรุษินเนาะก้มมาไม่หุบตองจีปียรอลิลงว่าไม่ชုံซีตู่อ่ะจีปียเอาฉิดเตลิจีปียอ่ะแลซีตู่เวอยู่มาซีตู่เวลัดถัดมาอ๋อเอลัดถัดแมอยู่มาฮะล่ะนี่ไอ้เราต้องยกจ้าช่าเนี่ยยูเสียช่าเนี่ยลินตายูมาเนี่ยเฮ้ยต่อจ้ะบารอมาเนี่ยต่อมาแล้วมาเยดอดาออกช่อจีปียนี่บาผิดเนี่ยแหละลูจี้ก็ไม่หลอกเลยไม่หลอกซาเนี่ยนี่คนนี่ปัญญาไต่แต่เลยเฉยๆล่ะฮะล่ะจีปียนี่โอ๋เปียวเจ๋งโอ๋เปียวเนี่ยหมกูเฮ้มาอีขันษาแก่อ่ะดิอ่ะงาเราปู่ด้วยดินี่ติล่ะฮะนี่มันตัวอายาไม่เปียวเสดนาเนี่ยเปียวเนี่ยเอาดิจีปียมาอีอ่ะนี่โอ๋ซู้เหยหลูเปียวนี่ล่ะตู้มาติงงานษายากแกบูหลูนี่โอ๋เปียวปะนี่ล่ะนี่ปี้ชะมาจอมกาจอมกาผิดนี่มั้ยเนาะฮะบ่มันผิดป่าวฮะซีตัวจีปียโอ๋ฉิดเตอยู่มั้ยหลูเลยเปียวเลยไอ้เสียชินน่ะบ่ฉิดเตหลูเลยมายโอ๋รองอ่ะมายโอ๋ญ่นหลูอ่ะหลูคันแก่ย่ะลิအဲ့လည်းပဲအားလုံးဝလုံးရှိနေတင်းကြုံပြီးတော့ပြောတော့မှာလားကြည်ပြားကလေမာကြီးကလို့မျိုးအုံနာမရှိရင်မိန်းမမျိုးလို့ထင်နေလို့လားဘာဟဲ့ကြည်ပြားနေမာကြီးကဘယ်လိုပြောလိုက်တာလဲအေးမိကြည်ပြားနေခုချိန်ရတော့ငါ့ကိုပြောရပြီပေါ့ဟုတ်လားဟမ်အေးငါညံ့လို့ခံတာငါကိစ္စယောက်ျားလိန်ပြီးငါအဆက်ခွဲကြုံနေဖြစ်တာငါကိစ္စနော်นี่กูเดี๋ยวง่าเราคันษายามาซ้อลงมากันนี่ใช่มั้ยไปปั๊ดเลยนะอะเมบีมีชีวิตแล้วมาง่าเราต้องคันยามาซิซิเยมาวันเนี่ยมาซ้อลงง่ากันนี่ใช่มั้ยกาซีกาซีลงนี่ล่ะกูรอนะสินะเป็นตัวอะไรกันพี่กูมีเอ๊ะနေမနေချင်းနေစတော့ဖင်တာယူလာပြီဆိုတော့ကိုမောက်တာနင်မမြင်တော့ဘူးငါမနေလို့ကိုမောက်ပြောရတဲ့ညီမမျိုးငါမမရှိဘူးဒီထပ်သွားလိုက်ဒီချင်းအခက်နဲ့ထပ်သွားလိုက်ဒီခက်နဲ့လေဘာမှမလုပ်ပါရဲ့ဒီမှာဒီမှာကျေးဇူးကမ်းနေတာနေမာရောအဲ့လိုပြောစရာလိုလို့လားနေမာရေးစင်တာတနေ့နားလဲလိမ့်မယ်ဒီကိစ္စကြီးဖြစ်ရဟိုကောင်ဇွဲဆိုရယ်မင်းမလို့မင်းမရကောင်ကြောင်ဒီကောင်နောက်ရှက်လို့တက်နိုင်ရပုံကြီးလာတာဒီကောင်နဲ့ငါနဲ့ရှင်းမယ်ဒီနေ့ချင်းဆိုင်ကိုရှင်းလိုက်ပါဟဲ့ကြည်ရအုံနောက်ရှိရတဲ့ဘာကြီးသွားလို့မြေပြန်ပြီလဲမသိဘူးွာမိဘအချင်းချင်းလင်းလို့ရဆိုတာကြားလို့ကောင်းပြီရကျောင်းကျားတဲ့မိမလင်းလို့ရတယ်လို့ချက်ပေါ်ကောင်းလိုက်တာရမယ်။မိရှိရကတော့မြုံတာရဲ့။
เนี่ยงาเนี่ยสีด้วยจ้ามาไม่รู้กันจม้าเอาจ้ามาชาต้วยคว้เนี่ยเพชรโลเพชรสีลงเนี่ยชิปาเพชรจินาเนี่ยบาลงจินาจม้าเอาเตยเปียวเลยเนี่ยเตยเปียวมานาเลยมาล่ะงาเนี่ยชินๆไม่เปียวมั้ยตูเนี่ยเนี่ยไม่อยู่ซิจินาแล้วไม่ทัดซิจินาอ่ะงาเสร็จแล้วติเยอะห่างาติเยนี่ใส่ทองงาอสัยะตบ้อปอกไปตาเลย นี่ไม่รู้ตาตางาเราอยู่มาเว้ยงาไม่มางาเนี่ยอยากจ้าลิอยากจ้าจริงๆแล้วแท้ลงมาเปล่าเอ้ยอ่ะที่เป้มามาป่าเปียวไหนดิงาเปียวเปียวซะมานี่อ่ะไหนไหนวินคันไหนซะมาตะล้อกะลงเนี่ยติเหงาเลยติเนี่ยสีตู้ใจนี่ดูงาเราเนี่ยก็ไล่คว้เนี่ยสรว่าดิเนี่ยวินคันไหนซะมานี่เก๋สรเนี่ยวินคันไหนซะมา จีบันนี่ง้อมาส่อกาเน่ฟาเล่อนาบ่าวต้องจ๋าว่ะจีบันนี่ม้านี่นี่น้ออาลุม้านี่ม้ามาม้าอูงาเอากงแม่เน่จีบันจีบันนี่น้องง้ออะเทนล้วเนี่ยซอเลยงาติแต่มางาญิงนี่ไล่เน่เน่สีตูเน่เป็ดตัวเองปี้ย่อซอวิงาญิงนี่ไล่จ๋างาตะเกนน่ะเหมียวดาสีตูอ่อหมอนี่อู ဟုတ်တယ်စီတူနဲ့ငါနဲ့ငါနဲ့တင်နေတယ်နေ့ကိုစစတွေ့ချင်းကြတယ်အဟုတ်နှစ်ယောက်တူတူကြိုက်ခဲ့တာဒီစားစကားပြောဖို့အတွက်ခေါင်းပန်းလန်ပြီးတော့သူနဲ့ငါနဲ့တိုင်ခဲ့ကြတယ်ဒါပေမဲ့သူနိုင်သွားတယ်နေနေနေဘာပြောနေရလဲဟုတ်တယ်ငါမညာဘူးငါလည်းနေ့ကိုတကယ်ချစ်တယ် ဒါပေမဲ့အဲ့ကောင်ကအရင်ဆုံးရေးစားစကားပြောခွင့်ရလိုက်တော့မရှုံးတော့ဘူး။ငါအရင်ရှုံးတော့တယ်။ဒီပြအချက်နဲ့စမတရားမှမရှိဘူး။ဒီဇလမ်းမှာငါဖီလေ။ဒုတိယလူ။ဒါပေမဲ့အဲ့ဒုတိယလူကလည်းအရင်ချစ်တယ်။အဲ့ဒါကြောင့် อันนี้หนูหนูหนูเอาเช็คแกเนี่ยงั้นหนูตู้เลยแท้ไม่ไปได้หรอกอ่ะนี่ลูกเจ้ามาเฮ้ยพี่กูเราอยู่เราเราไล่เลยเหรอเสร็จแล้วไม่ต้องมาเลยไม่ต้องมาโอเคเราจะมา ကျမတို့ရဲ့ဒီတစ်ပတ် celebrity view ဆိုတဲ့ wheelchair ဖွင့်လို့ရအမျိုးဆိုတဲ့ season ကနေကျမမိတ်ဆက်ပေးခြင်းနဲ့ကျမကတော့အခုချိန်မှာအနုပညာအားကောင်းကောင်းနဲ့ ဇလန်းနေရုပ်ရှင်တွေကိုဖန်တီးရိုက်ကူးနေတဲ့မြန်မာပြည်မှာရှားပါးတယ်လို့ပြောလို့ရတဲ့အမျိုးသမီးရုပ်ရှင်ဒါရိုက်တာမတ်ဝင်းသနာထက်ဖြစ်ပါတယ်။သူကရုပ်ရှင်ထုတ်လုပ်သူလည်းဖြစ်ပါသေးတယ်ရှင့်။သူ့ကိုအများစုကတော့အိမ်နာမည်ချစ်စနိုးနဲ့မတ်သူစာလို့ခေါ်ကြပါတယ်။
အတူစားမင်္ဂလာပါမမင်္ဂလာပါရှင်ဟုတ်မှာအခုလောလောဆယ်ပေါ့နော်ကျမတို့ဒီပရိသတ်တွေအရန်စိတ်ဝင်စားနေတဲ့အကြောင်းအရာလေးနဲ့ပဲစလိုက်ကြအောင်အခုလောလောဆယ်ရုံတင်နေတဲ့အမကိုတိုင်ဒါရိုက်တာလုပ်ထားတဲ့ဘေးကြီးစားကိုချစ်ဆုံးလဲဆိုတဲ့ကားကြီးအကြောင်းကျမမေးချင်တယ်ပါကျမကြားတာအဲ့ဒီကားကြီးရဲ့ဒီအဖြစ်အပျက်လေးอ่ะပေါ့နော်တကယ်အပြစ်မှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်လို့ပြောရအောင်လားမအဲ့စကားလေးက 99.999 လောက်ထိတူတယ်ဒီရုပ်ရှင်ထဲမှာပါတဲ့ယောက်ျားလေးမြောက်ကတော့ငကိုကတော့သူတို့အစားလူလိမ်လူညာလို့ထင်ကြတယ်ဟန်ဆောင်ကောင်းတဲ့လူလို့ထင်ကြတယ်ဒါပေမဲ့အပြီးမှာတော့ဗောနော်အရာရာအမှန်တွေကိုမြင်သွားတဲ့အချိန်မှာကိုချစ်တဲ့သူတွေနဲ့ပေါင်းသွင်းသွားတဲ့အချိန်မှာ happy ending လေးဖြစ်သွားတယ်ဗောအမရဲ့အဲ့ဒီနှစ်ယောက်လုံးကမင်းသမီးကြည်ပြာကိုချစ်တာချင်းနဲ့တူတယ်နောက်ဆုံးကျတော့အချစ်တွေအဝေးမတည့်ကြတော့ရေကန်ထဲမှာတက်ကြပြန်ရောအဲစသိမ်းမှာအဲ့လိုလေးတင်ထားပေးမယ်အပြင်မှာဒီမင်းသမီးကဘသူ့ကိုရွေးမယ်လို့အမထင်တယ်အပြင်မှာဆိုရင်တော့ကောင်မလေးကတော့သူချစ်တဲ့သူကိုပဲယူမှာပေါ့ဩဒါဆိုရင်ကြည်ပြာစီသူ့ကိုပဲရွေးချယ်လိုက်တယ်ဟုတ်တယ်ကြည်ပြာကနောက်ဆုံးစီသူ့ကိုပဲရွေးချယ်လိုက်တယ်သူတို့နှစ်ယောက်ကဘသူတွေပဲတာတာဘသူတွေပဲနှောက်ရှက်နှောက်ရှက်သူတို့ရဲ့အချစ်ကပိုပြီးခိုင်မြဲတယ်သူတို့တသိပြသွားတာပေါ့နော်ဒါမဲ့မရဲ့ဇွဲကိုယ်တိုင်ကလည်းကြည်မြောက်ကိုသူတော်တော်ချစ်ခဲ့တာဘူးအခုရောအပြစ်မှအဲ့ဇွဲနေရာမှာတရုတ်ဆောင်နေလို့အသေးကွယ်ပြီးဒီလိုကြီးဖြစ်တာဘာကြီးဆက်ဖြစ်တာလဲ။အော်အမရဲ့ယောက်ျားလေးယောက်ျားဆိုတာဘက်တော့မှတယောက်တည်းမနေတဲ့နောက်ဆုံးကြတော့လေသူချစ်တဲ့သူတယောက်ကိုရှာပြီးတော့ဘဝပေါ်ဖြစ်ထားပြီးတော့နေသွားရှာတယ်ဘလို့မအဲ့တော့ဆိုရင်ဇွဲနေရာဇက်ကောင်ကအပြစ်မှာချစ်သူတဲ့ခေထက်ရပါမယ်ဗျာ။ဒါပေါ့။အော်ဒီလိုဒါဆိုလို့ရှိရင်မှဒီဇလန်းထဲမှာပါတဲ့မင်းသားရဲ့နေရာမှာပါတဲ့ဇက်ကောင်ကနောက်ဆုံးကြတော့ရေမျောတဲ့ပူရိတာယောက်ျားဆစ်ဆစ်ကြီးကြီးဖြစ်သွားတယ်ပေါ့နော်။ဟုတ်ပါတယ်ပေါ့နော်။ဒါပေမဲ့ကျမကဒီဇကားရိုက်တာနောက်ဆုံးပြောချင်တဲ့တစ်ခုကပေါ့နော်။လောကကြီးမှာယောက်ျားဆစ်ပဲဖြစ်ဖြစ်မိန်းမဆစ်ပဲဖြစ်ဖြစ်မဆစ်တဲ့သူပဲဖြစ်ဖြစ်အဲ့ဒီကွဲပြားခြားနားမှုတွေအရေးမကြီးဘူးလို့ကျွန်မထင်တယ်။ဒါပေါ့မှရယ်ယောက်ျားဆစ်ဆစ်ပဲဖြစ်ဖြစ်မိန်းမဆစ်ဆစ်ပဲဖြစ်ဖြစ်တယောက်နဲ့တယောက်အနိုင်မကျင့်မစော်ကားကြဘူးဆိုရင်တယောက်နဲ့တယောက်အကျင့်စာရိတ်တာမဖောက်ပြားပဲနဲ့တစ္ဆာရှိရှိချစ်ကြမယ်ဆိုလို့ရှိရင်အဲ့ဒါအကောင်းဆုံးပဲပေါ့မှ That's right ကျွန်မပြောချင်တာလည်းအဲ့ဒါပဲ။မရယ်ကနေပါစကားမဆက်ကျွန်မသိချင်တယ်။အဲ့လိုမျိုးယောက်ျားမဟုတ်ဘာလို့လို့ညာလို့လို့ပေါ့နော်။အဲ့လိုလူမျိုးတွေမှဘလို့ခေါ်တာလဲ။အပေါင်းလို့ခေါ်တယ်။ပုံအောင်ဟုတ်တယ်တက်ကြဘူးလားစကြားမောင်စကြားမေမေအေးစကြားမေရောဟိုပုံရည်ကြီးတို့เนาะအဲ့လိုမျိုးပေါ့เนาะပြောမဲ့သာပြောတာမရဲ့ဒီလိုမျိုးအဲ့ပုံရည်ကြီးတွေစကြားမောင်တွေစကြားမေတွေဆိုတာတို့က level မှာလဲဆွဲထားတာမဟုတ်ဘူးလေအဲ့တော့တို့ကတို့ကစစ်တလားပုံတလားဘယ်လိုသိအဲ့ဒါသိချင်တယ်ဆိုတော့ဘယ်ကြီးစားကိုချစ်ဆုံးနေကြီးမှသိရမယ်